ကျမတို့ဒီနေ့မှာဖရာရဲ့နှုတ်ကပတ်တော်ကိုထွက်မြောက်အခန်းကြီးတွေရတော့လကားတောလေရာကျန်တွေရတော့လကားကျမတို့အကြည့်သွားမှာဖြစ်တယ်အမေအဲ့တော့ကျမတို့ဟာဖရာသခင်ရဲ့ကောင်းကြီးပေးခြင်းကိုခံစားရတော့သူတွေဖြစ်တယ်ဣသရေလလူတွေလိုပဲဖရာသခင်ကဣသရေလလူတွေကိုသူ့ရဲ့လူအဖြစ်ရွေးကောက်တယ်ပြီးတော့ဖရာကအဲ့ဒီလူတွေကိုသူ့ရဲ့ဘုန်းတော်အတွက်ဖရာသခင်ရဲ့ ဘုန်းတော်မြေကြီးမှာထင်ရှားဖို့ရန်အတွက်ရွေးကောက်ထားတာဖြစ်တယ်အဲ့ဒီအတွက်ဖရာကသူတို့ကိုအံ့ဩဖို့ရန်နမိတ်လက္ခဏာနဲ့ထွက်မြောက်ကျမ်းမှာသူတို့ကိုအေကုတုပီကနေခါနန်ပြည်ဆိုတဲ့ဂတိတော်ပြည်ကိုရွေးနှုတ်ခဲ့တာဖြစ်တယ်ဒီနေ့ကျမတို့လည်းဒီအတိုင်းပဲဖြစ်တယ်ကျမတို့ကိုဖရာသခင်ကအရန်ချစ်တဲ့အတွက်ကျမတို့ကိုသူရွေးကောက်တဲ့သူတွေအဖြစ်ခေါ်ထားတဲ့အတွက်ကြောင့်မလို့မော
ဖြစ်တယ်။အာမင်။အဲ့တော့ကျမတို့ရဲ့အသက်တာကဣသရေလလူတွေဓမ္မဟောင်းမှာဖြစ်ပျက်ခဲ့တဲ့အချို့သောအရာတွေကကျမတို့ကိုဖျားသခင်စကားပြောနေတဲ့အရာ၊ဂတိပေးနေတဲ့အရာတွေဖြစ်ပါတယ်။အချို့သောအရာတွေကကျမတို့ရဲ့အသက်တာအတွက်ပုံရိပ်အနေနဲ့ဖျားသခင်ကကျမတို့ကိုစကားပြောနေတယ်ဆိုတာကိုကျမတို့မြင်တွေ့ရတယ်။ဒါကြောင့်မလို့ဒီစံစာတအုပ်လုံးကဖျားသခင်မှုတ်သွင်းထားတဲ့အရာဖြစ်ပြီးတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကလေးကရေးသားခဲ့တာဖြစ်ပေမဲ့အခုချိန်အထိလူတွေကိုစကားပြောနေစေပဲဖြစ်တယ်။အာမင်။အဲ့တော့ဒီထွက်မဲ့ရနဲ့တောလေရကြမ်းထဲမှာဣသရေလလူတွေဟာအေဂုတုပြည်ကနေခါနန်ပြည်ကိုဝင်စားဖို့ရန်အတွက်သွားတဲ့လမ်းခီးမှာဖြစ်ပျက်ခဲ့တဲ့အရာတွေကိုကြည့်ပြီးတော့ကျမတို့သင်ခန်းစာယူဖို့ရန်အတွက်ဖြစ်တယ်။ကျမတို့လည်းဒီလောကထဲမှာနေရတဲ့အခါမှာအေဂုတုပြည်ဆိုတဲ့လောကရဲ့လက်အောက်ကနေလွတ်ပြီးတော့ထာဝရကောင်းကင်နိုင်ငံဆိုတဲ့ဖျားသခင်ရဲ့ပြည်စုံခြင်းနဲ့ဖျားရဲ့ဘုန်းတော်နဲ့ပြည့်ပွားတဲ့နေရက်တွေကိုသွားတဲ့လမ်းခီးတစ်ခုမှာကျမတို့လေးပဲရှိနေသေးတာဖြစ်တယ်။အဲ့တော့အဲ့ဒီလမ်းခီးမှာဘယ်လိုမျိုးကျမတို့သွားရမလဲ။ဘယ်လိုမျိုးသွားရင်ကျမတို့ရဲ့အသက်တာဟာဘုန်းတော်ထဲမှာအသက်ရှင်ခွင့်ရမလဲဆိုတဲ့အရာကိုသိရှိခွင့်ရမှာဖြစ်တယ်။အာမင်။အဲ့တော့အတူတကွာကျမတို့ကြည်သွားရအောင်။ဖခင်ခင်ကဣသရေလလူတွေကိုအေဂုတုပြည်ကနေနော်သူတို့မခံနိုင်တော့ပါဘူးဖခင်ကျွန်တော်တို့ကိုကယ်ပါကျမတို့ကိုကယ်ပါလို့သူတို့တောင်းဆိုတဲ့အတွက်ကြောင့်ဖခင်ကသူတို့ကိုမောရှေကိုဆေလွတ်ပြီးတော့ကယ်နှုတ်ခဲ့တယ်ဒီလိုကယ်နှုတ်တဲ့အခါမှာလဲနမိတ်လက္ခဏာတွေအများကြီးနဲ့ပြတ်တပြီးတော့ဖခင်ကသူတို့ကိုကယ်နှုတ်ခဲ့တာဖြစ်တယ်ဒါပေမဲ့ဒီလိုမျိုးနမိတ်လက္ခဏာတွေကိုမြင်ရလို့သူတို့ဟာဖခင်ကိုယုံကြည်ကြသလားဆိုတော့မယုံကြည်ကြပါဖခင်ရဲ့ဘက်မှာသူတို့ဟာစိတ်အားကြီးပြီးတော့လုံးလုံးမတည့်ရကြသလားဆိုတော့မရကြဘူးဆိုတော့ကျမတို့မြင်တွေ့ရတယ်အထူးသဖြင့်ကျမတို့တောလေရကြအခန်းကြီး7အငယ်4နဲ့6မှာကြည့်မယ်ဆိုရင်ဣသရေလအမျိုးသားတို့နဲ့ယောနောလျက်ပါတော့တပားအမျိုးသားတို့သည်တောင့်တသောစိတ်ဆွဲလန်းကြ၏ဣသရေလအမျိုးသားတို့သည်လည်းတပံငိုကြွေးလျက်ငါတို့စားစရာဖို့အမဲသားကိုအဘယ်သူပေးလိမ့်မည်နေအေဂုတုပြည်၌အလိုအလျောက်စားရသောငါသားတခွားသည်ဖယဲသည်စွတ်သွန်အနီအဖြူအရိုင်းအမျိုးမျိုးတို့ကိုအောင့်မေ၏ယခုမှငါတို့အသက်သည်အာရော့ပြီဤမာနမတပါတစုံတစ်ခုကိုမျှမမြင်ရဟုဆိုကြ၏အဲ့တော့ဒီမှာဗာမြင်ရတယ်ဆိုတော့ဣသရေလလူတွေကလေအေဂုတုကနေထွက်လာပြီးတော့ဖယားဂတိထားထားတဲ့ခါနန်ပြည်ဆိုတဲ့ဂတိတော်ပြည်နို့နဲ့ပြားရီစီးတဲ့ပြည်ကိုတွားတဲ့အခါမှာလမ်းမှာအဲ့ဒီဂတိတော်ပြည်ကိုတွားရမယ့်အစားနောက်ပြန်လှည့်ခြင်းနဲ့စိတ်ဖြစ်တယ်ဆိုတဲ့အရာကျမတို့မြင်ရတယ်။အေဂုတုပြည်မှာစားရတဲ့အရာတွေကိုသတိရတယ်လို့ပြောထားတာဖြစ်တယ်။ဒီတစ်ချိန်မှသတိရတာတော့မဟုတ်ပါဘူးညီကောင်မောင်တို့သူတို့လေအေဂုတုပြည်ကနေထွက်လာပြီးတော့ပင်လယ်နီးကိုရောက်တဲ့အခါမှာတော့မှဒါအခုမှထွက်လာတာနော်အေဂုတုပြည်ကနေပင်လယ်နီးဆိုတာကသူတို့ပင်လယ်တစ်ဖက်တောင်မှမရောက်သေးဘူးအေဂုတုပြည်ထဲမှာပဲရှိနေသေးတယ်။အဲ့ဒီအချိန်မှတော့မှအေဂုတုပြည်သတိရနေပြီဖြစ်တယ်ပင်လယ်နီကြီးလေးတွေ့လဲတွေ့ရောအနောက်မှာအေဂုတုစစ်သားတွေကလိုက်လာတယ်အရှိမပင်လယ်ကြီးကာထားတယ်ဆိုတာတွေ့တဲ့အခါလူတွေကဘာပြောသလဲဆိုရင်ငါတို့အေဂုတုပြည်မှာနေတာတောင်မှပို့ပြီးတော့လုံခြုံနေမယ်ဘာပြောချင်တာလဲဣသရေလလူတွေဟာဖယားခင်ကရှေ့မှာတလောက်ကြီးစွာသောဂတိတော်ပေးထားတဲ့တိုင်းပြည်ကောင်းမွန်တဲ့တိုင်းပြည်ဂတိတော်ရှိတဲ့လမ်းကိုသွားနေတဲ့အခါမှာတော့မှအနောက်မှာကြံခဲ့တဲ့အေဂုတုပြည်ကိုလွန်းဆွတ်နေသေးတယ်။ကျမတို့ရောဒီကျမတို့ရဲ့အသက်တာထဲမှာဖယားခင်ထားတဲ့ဂတိတော်ထဲကို
ဝင်စားဖို့ရန်အတွက်ဖခင်ခင်ပေးထားတဲ့ဂတိတော်ပြီကျမတို့ရဲ့အသက်တာထဲမှာပြည့်စုံလာဖို့ရန်အတွက်ဘေးအရာတွေကအစီအတာဖြစ်နေတာလေဘေးအရာတွေကကျမတို့ကိုဖခင်ခင်ဂတိတော်တွေကိုရှေ့ဆက်မသွားဘဲနဲ့ငါနောက်ဆုတ်ဖို့ရန်အတွက်ပြန်လှည့်စေတာလေလောကအရာတွေလားသူတို့ရဲ့ရှေ့မှာကခါနန်ပြည်နိုးနဲ့ပြားရည်စီးတဲ့ဆိုတဲ့ပြည်ကောင်းမွန်ခြင်းရှိသမျှနဲ့ပြည့်စုံတဲ့ဖခင်ဂတိပေးထားတဲ့ပြည်ရှိပေမဲ့သူတို့ကအနောက်ပြန်လှည့်ခြင်းနေသေးတယ်။ဒီကျမတို့ရောအဲ့လိုမျိုးစိတ်ဖြစ်နေကြသလား။အဲ့လိုမျိုးစိတ်ဖြစ်မယ်ဆိုရင်တော့နောက်ပြန်လှည့်ခြင်းနဲ့စိတ်ပဲဖြစ်နေမယ်ဆိုရင်တော့အရှိမဖခင်ထားထားတဲ့ကောင်းမွန်တဲ့ကောင်းကြီးမင်္ဂလာဘုန်းတော်နဲ့ကြည်ဝတဲ့ကောင်းကြီးမင်္ဂလာဖခင်စစ်မှန်စွာမိတ်ဆွေကိုပေးခြင်းတဲ့ကောင်းကြီးမင်္ဂလာကိုခံစားရနိုင်မှာမဟုတ်ဘူးဖြစ်တယ်။ကျမအရင်အံ့ဩမိတယ်။အေဂိုတို့ပြည်ကနေထွက်လာပြီးတော့မခံနိုင်တော့ပါဘူး၊မရတော့ပါဘူးလို့ပြောတဲ့သူတွေကအဲ့မခံနိုင်တော့ပါဘူးဆိုတဲ့ပြည်ကမှပိုကောင်းသေးတယ်။ဖျားသခင်ကိုရောပေးထားတဲ့အကြံစီတွေကမကောင်းဘူး။အေဂိုတို့ပြည်ကမှပိုကောင်းသေးတယ်လို့ပြောတာကိုကျမမြင်တဲ့အခါကျမရမ်းမဲ့အံ့ဩမိတာဖြစ်တယ်။ဒါပေမဲ့ကျမတို့လည်းကိုယ့်ကိုယ်စင်ကြင်စရာဖြစ်တယ်။ကျမတို့ရောအဲ့လိုမျိုးလူတွေဖြစ်နေသလားအရှိကိုသွားမဲ့စာနောက်ကအရာတွေကိုပဲတန်တာတဲ့သူတွေဖြစ်နေသလားဣသရေလလူတွေကဖယားခင်သူတို့ကိုခေါ်ဆောင်တဲ့လမ်းခရီးဟာဖယားခင်ရဲ့ကောင်းမြတ်ခြင်းနဲ့ခေါ်ဆောင်ခြင်းခံခဲ့ရတာဖြစ်ပါတယ်စာကလေးကလည်းနမိတ်လက္ခဏာနဲ့စတယ်နမိတ်လက္ခဏာမမြင်ရလို့နောက်ပြန်လှည့်ချင်တာမဟုတ်ဘူးနော်အေဂုရုပြည်မှာရှိကလေးကနမိတ်လက္ခဏာတွေအမျိုးမျိုးကိုသူတို့ဖယားခင်နဲ့ပတ်သက်ပြီးမြင်ခဲ့ရပြီနမိတ်လက္ခဏာ10မျိုးပြပြီးတော့ဖာရောဘုရင်ကိုစိန်ခေါ်ပြီးဖယားခင်ကသူတို့ကိုအေဂုရုပြည်ကနေထွက်လာစေတာဖြစ်တယ်အဲ့ဒီပြင်သူတို့ကိုသွားတဲ့လမ်းခရီးမှလည်းပဲဖယားခင်နမိတ်လက္ခဏာနဲ့ထောက်ပတ်နေပင်လယ်ကြီးကိုခွဲပလိုက်တယ်ဒီကနေထွက်လာတဲ့အခါမှာလေရေလိုတဲ့အခါမှာခါနေတဲ့ရေကိုတကိုင်းလေးချပေးလိုက်တဲ့အခါမှာပြန်လေပြီးတော့ခြုံမြိန်နဲ့ရေပြန်ဖြစ်စေတယ်ဖယားခင်သူတို့နမိတ်လက္ခဏာတွေအများကြီးနဲ့ခေါ်လာပြီမဲ့လေသူတို့ဟာပြန်ပြီးတော့အေဂုတုကိုပဲလွန်းစွန့်နေစေပဲဒီနေ့ကျမတို့ရောဘယ်အရာကိုလွန်းစွန့်နေလဲအရှိမခံစားရမယ့်ကောင်းကြီးမင်္ဂလာကိုလွန်းစွန့်နေလားဒါမှမဟုတ်အနောက်မှာကြံခဲ့တဲ့လောကနဲ့ဆိုင်တဲ့အရာတွေကိုလွန်းစွန့်နေလားအချို့တွေကအရှိမဖယားထားထားတဲ့ဗိသိက်ချင်းအရှိမဖျားထားတဲ့ကောင်းကြီးမင်္ဂလာအရှိမဖျားထားတဲ့ဂတိတော်တွေကိုမအောင်မေ့ပဲနဲ့အရင်တုန်းကကိုလုတ်ခဲ့တဲ့ဘဝတွေအရင်တုန်းကဆိုးခဲ့တဲ့အရာတွေပြန်အောင်မေ့နေငါခရစ်တော်မယခင်တုန်းကဆိုရင်ငါအစဉ်ပြေတာငါခရစ်တော်မယခင်တုန်းကဆိုရင်ငါအပြစ်တင်မဲ့သူဘယ်သူမှမရှိဘူးငါလုတ်ချင်တာလုတ်လို့ရတယ်ငါဖျားစကားကိုနားမထောင်ရင်လည်းဘာမှမဖြစ်ဘူးအခုတော့ဖျားစကားကိုနားမထောင်လို့မရတော့ဘူးငါနေရတာပို့ပြီးတော့ကျဉ်ကျက်လာတယ်ငါဆုမတောင်းရင်လည်းငါ့ကိုဆုတောင်းဖို့ရန်အတွက်ခေါ်တဲ့လူတွေကရှိသေးတယ်ငါဖျားကြောင့်မတက်ရင်လည်းဖျားကြောင့်အတင်းတက်ခိုင်းနေသူတွေကရှိတယ်မတက်လို့လည်းမရတော့စသဖြင့်အရင်ဘဝကိုပြန်လဲပြီးတော့အောက်မေ့နေသေးရင်တော့တန်ဒီဣသရေလလူမျိုးတွေအဖွဲထဲမှာပဲရှိနေသေးတယ်။ဒါပေမဲ့အံ့ဩစရာကောင်းတာအဲ့ဒီလူတွေကလေတိုးထဲမှာပဲလေပြီးတည်သွားတဲ့မျိုးဆက်တွေဖြစ်တယ်။သူတို့ကဘယ်တော့မှခါနံပြူမဝင်စားရ။ဒီနေ့ကျမပြောချင်တာအဲ့ဒါဖြစ်တယ်။ကျမတို့ရဲ့ဘဝအသက်တာကအနောက်ကိုပဲပြန်ပြန်လှည့်ကြည့်နေတယ်ဆိုရင်အရှိမရှိတဲ့ခါနံပြူတွေကိုဝင်စားရမှာမဟုတ်ဘူးဖြစ်တယ်။ဂတိတော်နဲ့ပြည့်စုံတဲ့ဘုန်းတော်နဲ့ပြည့်စုံတဲ့ဖရာသခင်ရဲ့ကောင်းကျိုးအလုံးစုံနဲ့ပြည့်ဝတဲ့ဘဝတွေကိုသွားနိုင်မှာမဟုတ်သေးဘူးဖြစ်တယ်။အဲ့တော့မိတ်ဆွေတင်ရအနောက်ကိုပဲလက်မကြည့်ပါနဲ့။အနောက်မှာကြံခဲ့တဲ့အရာတွေကိုမတန်တနိုင်နဲ့။အာမင်။ဖရာခင်ရှေ့မှာပြင်ဆင်ပေးထားတဲ့အရာကိုပဲလိုချင်တဲ့စိတ်ရှိပါ။ဟာလေလုယ။အဲ့ကျွန်မတို့မြင်ရတဲ့ဣသရေလလူတွေကသူတို့ကအေဂုတုဘီကနေထွက်လာပြီးတဲ့အခါမှာလမ်းမှာသူတို့ကိုဖရာခင်က18လလောက်ခေါ်သွားတယ်ဆိုတော့ကျမတို့မြင်ရတယ်သူတို့ကိုဖရာခင်ဖိလိတိလူတွေရှိတဲ့လမ်းဖြောင်းကနေသူတို့ကိုမခေါ်သွားဘူးခါနံပြူသွားတဲ့ခါမှာလမ်းဖြောင်းရှိရယ်လမ်းအကွေ့အကောက်နေသွားရတဲ့လမ်းနေရှိတယ်ဖာမဖရာခင်သူတို့လမ်းဖြောင်းဆိုတဲ့နေရာနေမခေါ်သွားဘူးလို့ဆိုအဲ့လမ်းမှာဖိလိတိလူတွေရှိတဲ့အတွက်ကြောင့်မို့လို့သူတို့ဟာအဲ့လမ်းနေသွားရင်ကြောက်လန့်ပြီးတော့အေဂုတုပြူပြန်ပြေးမယ်ဆိုတာဖရာခင်သိလို့တဲ့ဖရာခင်သူတို့ကိုကိုယ်ဝိုက်ပြီးတော့သွားရတဲ့လမ်းကနေခေါ်သွားတယ်ဒါပေမဲ့အဲ့ဒီနေရာမှာတော့ရန်သူတွေမရှိအဲ့သူတို့အဲ့ဒီလမ်းကနေခေါ်သွားတဲ့အခါမှာလမ်းမှာ18လလောက်တော့ကြာတယ်ဒါပ
နံပါတ်16လမှာလဲ12လလောက်ကဖယားခင်ကသူတို့ကိုတောထဲမှာဖယားရဲ့အလေးအလာကိုသူတို့ကိုသင်ပေးတာဖြစ်တယ်။ပြီးတော့12လလောက်ကဖယားခင်ကသူတို့ကိုတောင်ပေါ်မှာနော်ပြည့်ညတ်တော်စေပါနဲ့ပတ်သက်ပြီးတော့သူ့ရဲ့လူတွေကိုပေးဖို့ရန်အတွက်ပြင်ဆင်တာဖြစ်တယ်။မောရှေကိုဖယားရဲ့လူတွေကိုတွန်တင်ဖို့ရန်အတွက်တောင်ပေါ်မှာခေါ်ပြီးစကားပြောတဲ့အရာတွေလုပ်တယ်ဖယားခင်ကအဲ့တော့တောင်ပေါ်မှာဖယားခင်ကမောရှင်တဲ့အချိန်ယူတဲ့အရာသူ့ရဲ့လူတွေကိုတွန်တင်တဲ့အရာတွေတောထဲမှာလုပ်တဲ့အရာက18လလောက်တော့ကြာတယ်ဒီလောက်အချိန်ကြာလာတဲ့အခါမှာဣသရေလလူတွေကလေဖယားသခင်ကိုပုံကံဖို့ရန်အတွက်ကြိုးစားတယ်ဒီရောက်အလုံးသိမယ်လို့ထင်တယ်ဘာလို့လဲသူတို့နွားငယ်အယုတ်ကိုလုတ်ပြီးတော့ငါတို့ကိုတဲ့အေဂုတုပြည်ကနေခေါ်လာတဲ့ဖယားသခင်ကဘေးရောက်သွားပြီလဲမသိဘူးတဲ့နော်မောရှေလည်းပဲမရှိတော့ဘူးတဲ့တောင်ပေါ်မှာမောရှေရေ40သွားပြီးတော့ဖယားနဲ့အချိန်ယူနေတဲ့အချိန်ဖြစ်တယ်ဒါပေမဲ့သူတို့ဘာပြောလဲဆိုရင်ငါတို့ကိုခေါ်လာတဲ့ဖယားကနွားငယ်အယုတ်ဖြစ်တယ်ဆိုပြီးတော့သူတို့မှာပါလာတဲ့အဲ့ဒီရွှေတွေငွေတွေဖယားခင်သူတို့ပေးတဲ့မျက်နှာသားအပြင်ရလာတဲ့အရာတွေကိုနွားယုတ်လုတ်ပြီးတော့အဲ့ဒီနေရာမှာကူးကွယ်ကြတယ်ကျမဒီမှာဘာမြင်ရသလဲဆိုတော့ကျမတို့ရဲ့အသက်တာထဲမှာလေကျမတို့ကဟုတ်တယ်မာနရဲ့လက်ထဲကနေလွတ်ပြီးတော့ဖယားရဲ့ကေနှုတ်ချင်းကြောင့်ကျမတို့ဟာဂတိတော်ပြီဆိုတော့ဖယားကဂတိပေးထားတဲ့နေရာကိုအခုချိန်ဟာလန်ခီသွားနေကြတာဖြစ်တယ်လန်ခီမှာပဲရှိသေးတယ်ကျမတို့မှာဂတိတော်တွေရှိသလားရှိတယ်အမွေတွေရှိလားရှိတယ်အမွေကဖယားခင်ကကျမတို့နာမည်နဲ့စာရာအေးရဲ့အမွေဆိုပြီးတော့ဖယားခင်ကထားရပြီးသားဖြစ်တယ်။ဒါပေမဲ့အမွေတွေကတော့လက်ထဲတော့မရောက်သေးဘူး။ဒါပေမဲ့အမွေတွေရှိသလား?ရှိတယ်။ဂတိတော်တွေရောဒီအတိုင်းပဲစာရာအေးတို့ဂတိတော်ဆိုပြီးတော့ဖယားခင်ကနာမည်နဲ့တကွထားထားတဲ့အရာတွေရှိတယ်။ဒါပေမဲ့လက်ထဲတော့မရောက်သေးဘူး။ဒါပေမဲ့အဲ့လက်ထဲမရောက်သေးခင်ကြဆက်ကြားမှာတွားရတဲ့လန်ခီးဆိုတာကျမတို့အားလုံးမှာရှိကြတာဖြစ်တယ်။ဒါပေမဲ့အဲ့ဒီတွားရတဲ့လန်ခီးမှာကျမတို့ကအဲ့ဣသရေလလူတွေလိုမျိုးနွားယုတ်ကိုလုတ်ပြီးတော့ဖယားသခင်ကိုမကိုးကွယ်ဘဲနဲ့အခြားသောအရာတွေကိုသွားပြီးတော့ကိုးကွယ်မှကျမတို့အယမ်းမဲစိုးရင်စရာကောင်းတယ်ညီကိုမောင်မတို့အဲ့လိုမျိုးသွားရောက်ပြီးတော့မကိုးကွယ်မိဖို့ရန်အတွက်လိုအပ်တယ်ကျမဘာကြောင့်ဒီလိုပြောနေရတာလဲဆိုတော့ကျမတို့သွားတဲ့လမ်းခရီးဟာတစ်ခါတည်းမှာအချိန်ကြာကောင်းကြာနိုင်တယ်အချို့လူတွေဂတိတော်တွေရှေ့မှာရှိပေမဲ့ချက်ချင်းမရောက်လာသေးတဲ့အခါမှာအထဲထဲမှာတွေ့ဝေမှုတွေဖြစ်တယ်အထဲထဲမှာဖယားသခင်ဘာအလုပ်လုပ်နေသလဲဖယားသခင်ငါတို့နဲ့အတူမရှိတော့ဘူးချင်းနဲ့ဖယားရဲ့လူတွေကဟုတ်လားမောရှေကလည်းပျောက်သွားတယ်ဟုတ်လားအဲ့တော့ဖယားလူတွေနဲ့လည်းအနီးကတွေ့ဆုံခွင့်မရဘူးခုလောလောဆယ်မှာအဲ့တော့ငါတို့ဒီတိုင်းပဲရှာငါတို့ရဲ့ဖယားဒီအရာတွေချင်းနဲ့ငါတို့ရဲ့ဖယားကဘာမှတန်ဖိုးမရှိတဲ့ရွှေနဲ့လုပ်ထားတဲ့ရုပ်ထုတွေ materialsဟုတ်လားကိုယ့်ရဲ့ပိုင်ဆိုင်မှုတွေထင်တယ်အချို့ကလည်းခုကာလမှာပတ်စံနောက်လိုက်သွားတဲ့လူတွေရှိတယ်အချို့လူတွေကလည်းအပျော်ပန်းနောက်လိုက်တဲ့လူတွေရှိအချို့လူတွေကလည်းစိတ်ထင်ရနောက်လိုက်သွားတဲ့လူတွေရှိတယ်အဲ့ဒီຢာကငါတို့ရဲ့ဖယားပါဆိုပြီးတော့တတ်မှတ်လိုက်ကြတယ်လူတွေကအေးတင့်ရဲ့ဖယားဟာမပြောင်းသွားစေနဲ့ဂရီတော်ရီစီကိုတင်သွားတဲ့လန်ခီးမှာအချိန်ကြာကောင်းကြာလိမ့်မယ်ဒါပေမဲ့တင့်ရဲ့အသက်တာမှာအဲ့ဒီလမ်းခရီးမှာဖယားသခင်ဟာငါတို့နဲ့အတူရှိပြီးတော့ဖယားခင်ငါ့ကိုပေးတဲ့ဂရီတော်ပြီကိုငါမရောက်မချင်းငါအခြားသောဘက်မှာစိတ်မယိုင်သွားဘူးငါမပြောင်းလဲသွားဘူးဖယားခင်ကိုပဲငါဆက်ပြီးတော့ကိုးကွယ်မယ်ဖယားခင်ဘက်မှာပဲငါဆက်ပြီးမတ်တက်ရက်မယ်လို့မိတ်ဆွေနဲ့ကျမဆုံးဖြတ်ထားဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်ဟာလေလုယာအဲ့တော့ကျမတို့အဲ့လိုမျိုးရုပ်ထုကိုကိုးကွယ်တဲ့သူတွေကတော့ဘာဖြစ်လဲဆိုလို့ရှိရင်ဖယားခေတော်တွေမှာဆုံးမခြင်းခံရတယ်သူတို့အချင်းချင်းပြန်တိုက်ကြပြီးတော့လူ3000အဲ့ဒီမှာတည်သွားတယ်စဉ်းစားကြည့်ပါလူ3000တည်ဆိုနဲတဲ့လူဦးရေမဟုတ်ဘူးဖြစ်တယ်ဒါပေမဲ့ကျမတို့ဒီအဲ့ဒီလိုမျိုးတော်တွေမှာပဲလဲတဲ့အချိန်မှာတည်သွားတဲ့အဖွဲတွေမှာမပါခြင်းဘူးဆိုရင်ကျမတို့ဟာဖယားခေဂတိတော်မြေတဲကိုဝင်တဲ့အဖွဲတွေမှာပါခြင်းနဲ့ဆိုရင်အခြားသောအရာတွေနဲ့ကိုယ့်ရဲ့ဘဝကိုအညစ်ညူးမခံပါနဲ့အခြားသောအရာတွေကိုမကိုးကွယ်ပါနဲ့ဖယားကိုပဲငါဆက်ပြီးတော့ကိုးကွယ်မယ်လို့ဆုံးဖြတ်ချက်ချထားပါအာမင်ဟာလေလုယာအာမင်အဲ့တော့သူတို့ဟာတို့တို့ကျမ်းစာတွေမှာကြည့်ကြည့်မယ်ဆိုဣသရေလလူတွေကဖယားသခင်ရဲ့ဂရုဏာတော်ကျေးဇူးတော်ကိုအလွန်အလွန်ခံစားရတဲ့သူတွေဖြစ်တယ်အကျဉ်းချင်းဖယားသခင်ကိုစုံစမ်းနေဖယားခင်ဟာလေသူတို့ကိုအကြိမ်ကြိမ်
ကဲတင်တယ်ဖယားရသူတို့ကိုအကြိမ်ကြိမ်နမိတ်လက္ခဏာနဲ့ပြန်ပြီးတော့ထောက်ပံ့ပေးတယ်ဖယားခင်ကသူတို့ပြောတယ်ရေမရှိဘူးဆိုပြီးဖယားခင်ကသူတို့ကိုရေထောက်ပံ့တယ်ဖယားခင်စားစရာမရှိဘူးဆိုပြီးညှီးတွားတဲ့အခါဖယားခင်ကောင်းငင်ကနေမုတ်ချပေးတယ်ဖယားခင်သူတို့ကပြောတယ်ကိုရောကျွန်တော်တို့အသားစားခြင်းတယ်လို့ပြောတဲ့အခါဖယားခင်ကိုဖယားခင်ကသူတို့အတွက်အသားကိုကောင်းငင်ကနေချပေးတယ်ဖယားခင်သူတို့ကိုဒီလောက်ထိကောင်းမွန်စွာနဲ့ခေါ်လာပေမဲ့သူတို့ဟာခါနံပြိုဝင်စားခွင့်မရတဲ့သူတွေဖြစ်သွားတယ်။ဘာကြောင့်မလို့လဲဆိုတော့သူတို့ဟာဖယားခင်ကိုစိတ်ပျက်စေတဲ့အချိန်တစ်ခုရောက်လာစေတယ်။ကျွန်တော်အဲ့ဒီအရာအကြောင်းကိုတောလျာကျမ်းထဲမှာကျွန်တော်မြင်တွေ့ရတယ်။တောလျာကျမ်းအခန်းကြီး73အငယ်28ကနေ33မှာကျွန်တော်ဗာမြင်ရတယ်လေဆိုဖယားခင်ကဣသရေလလူတွေတွားပြီးတော့ခါနံပြိုကိုစုံစမ်းမှာလို့ပြောတယ်။ခါနံပြိုစုံစမ်းတဲ့အခါမှာခါနံပြိုကကောင်းတဲ့မြေဖြစ်တယ်ဆိုတော့သူတို့သိပြီးတော့အားကြီးစွာနဲ့ဝင်ပြီးတော့တိမ့်ပိုက်ဖို့ရန်အတွက်ဘုရားခင်ကအလိုရှိတာဖြစ်တယ်။ဘုရားခင်ကသူတို့ကိုစေတကြဖို့ဘုရားခင်သူတို့ကိုအားငယ်ဖို့ရန်အတွက်မဟုတ်ဘူး။ဘလောက်ကောင်းတဲ့ပြည်ဖြစ်လဲဘုရားငါတို့ကိုပေးမယ်ဆိုတဲ့အားကြီးခြင်းနဲ့ရှေ့သွားပြီးတော့တိုက်ဖို့ရန်အတွက်တွားကြည့်ခိုင်းတာ။အဲတော့12ယောက်ကိုစေလွတ်တယ်။ဒီခါမှာ12ယောက်သွားပြီးတော့စုံစမ်းတဲ့အခါမှာ10ယောက်ကမကောင်းတဲ့သတင်းနဲ့ပြန်လာတယ်။2ယောက်ကပဲကောင်းတဲ့သတင်းနဲ့ပြန်လာတယ်။စေရောက်ကဘာပြန်ပြောလဲဆိုလို့ရှင်အဲ့ဒီမြို့မှာရှိတယ်တဲ့လူတွေကကိုအယမ်းကြီးတယ်မြို့ကလည်းအလွန်ခိုင်ခန့်နေအဲ့ဒီမြို့ကရှိတဲ့လူတွေကအယမ်းမရက်ဆက်ကြမ်းကြုတ်တယ်ဒါကြောင့်မလို့တဲ့ငါတို့ကအဲ့ဒီမြို့မှာရှိတဲ့လူတွေကိုသွတ်တိုက်ရင်ငါတို့ကသရွေ့ရှိမှာနှံကောင်းလို့ပဲရှုံးပြီးတော့ပေကြလိမ့်မယ်အဲ့လိုမျိုးပြန်ပြီးတော့သတင်းပေးတယ်ဒီခါမှာဣသရေလတစ်မျိုးသားလုံးကလည်းငိုကြွေးကြတယ်ကျွန်မပြောပါတယ်ဣသရေလလူတွေဟာဖယားသခင်ကိုတောက်လျှောက်စုံစမ်းတယ်အဲ့လိုမျိုးသူတို့စုံစမ်းတဲ့ຢာဒီတစ်ချိန်မှာကတော့အဆိုးဆုံးပဲဖြစ်တယ်ဖယားသခင်ကိုသူတို့မယုံကြည်ဘူးဖယားသခင်ကိုသူတို့အားကိုးမှုမရှိဘူးဆိုတဲ့အရာကိုသူတို့ပြသနေခြင်းဖြစ်တယ်သူတို့ငိုကြွေးကြတယ်ကျွန်တော်တို့ကြည့်ကြည့်မယ်ဆိုတော့တောလျာချံအခန်းကြီး73အငယ်28-33မှာနော်ဖတ်ကြည့်ရအောင်တို့ရရင်ပြည်သူပြည်သားတို့ဒီအားကြီးပါ၏ခိုင်ခန့်သောမျိုးကြီးနှင့်နေကြပါ၏ထုံမြမကအာနကအမျိုးသားတို့ကိုလည်းမြင်ရပါ၏အာမလက်အမျိုးသားတို့သည်တောင်ပတ်၌၎င်းဟိတိလူယေဘူးတိလူအာမောရိလူတို့သည်တောင်ယိုးပေါ်၌၎င်းခါနနိလူတို့သည်ပင်လယ်နားယော်ဒန်မြစ်နား၌၎င်းနေကြပါသည်ဟုရှောက်ဆိုကြ၏ကာလကလည်းချက်ချင်းချီသွား၍ထိုပြည်ကိုသိမ်းယူကြသောနာအောင်နိုင်ကောင်းသည်ဟုဆို၍မောရှေရှေ့မှလူများတို့ကိုငြိမ့်စေ၏သူတို့နှင့်အတူလိုက်သွားသောသူတို့ကထိုပြည်သားတို့ကိုငါတို့မတိုက်နိုင်သူတို့သည်ငါတို့ထက်သာ၍အားကြီးကြသည်ဟု၍၎င်းငါတို့တွား၍စူးစမ်းသောပြည်သည်မိမိသားတို့ကိုဖျက်ဆီးတတ်၏ငါတို့တွေ့မြင်သောပြည်သားအပေါင်းတို့သည်အလွန်အယက်မြင့်ကြ၏ကိုကြီးသောလူမျိုးအနှွေအာနကအမျိုးအနှွေဖြစ်၍အလွန်ကြီးမားသောသူတို့ကိုလည်းမြင်ခဲ့ကြပြီသူတို့ရှိမှငါတို့သည်ကိုအထင်တိုင်းနှံကောင်ကဲ့သို့ဖြစ်ကြ၏သူတို့အထင်တိုင်းလည်းထိုကဲ့သို့ဖြစ်ကြသည်ဟု၍၎င်းမိမိတို့စူးစမ်းသောပြည်ကိုဣသရေလအမျိုးသားတို့ကမကောင်းသောသတင်းကိုကြားပြောကြ၏အဲ့တော့သူတို့ဟာမကောင်းတဲ့သတင်းကိုကြားပြောတယ်ထို့အခါမှာဘာဖြစ်လဲဖယားသခင်ကသူတို့ကိုစိတ်ဆိုးတယ်ကျမတို့အငယ်7ကိုကြည့်ရခါမှာထာဝရဖယားကလည်းဤလူမျိုးသည်အဘယ်မျှကာလပတ်လုံးငါ့ကိုမယုံမသိပြုကြလိမ့်မည်နီသူတို့နဲ့ငါပြခဲ့သမျှသောနမိတ်လက္ခဏာတို့ကိုမြင်ရတော့လေအဘယ်မျှကာလပတ်လုံးငါ့ကိုမယုံဘဲနေကြလိမ့်မည်နီအဖယားကပြောတယ်ဒီလူတွေငါ့ကိုဘာကြောင့်မယုံဒါလေဖယားခင်ဟာသူတို့ကိုကောင်းမှုရဲ့အတွက်အကောင်းဆုံးသောပြည်ကိုလည်းပြင်ဆင်ပေးထားတယ်။ဂတိတော်ပြည်လို့လည်းခေါ်တယ်။အဲ့ဒီဂတိတော်ပြည်သူတို့ရဲ့အမွေခံရမယ့်ပြည်လို့လည်းပြောထားတယ်။ဒါဟာသူတို့အမွေဖြစ်တယ်၊သူတို့ရဲ့ဂတိတော်ဖြစ်တယ်၊သူတို့နာမည်နဲ့ပါလာတာ။ Israel အတွက်ဖြစ်တယ်။ Israel လူတွေအတွက်ဖြစ်တယ်ဆိုနာမည်နဲ့လာတာဖြစ်တယ်။ဒါပေမဲ့လည်းသူတို့ဟာအဲ့ဒီအရာသူတို့အတွက်လို့မယုံဘူး။ဖယားခင်ဟာသူတို့အပေါ်မှာကောင်းတယ်လို့မယုံ။နမိတ်လက္ခဏာတွေဘလောက်တောင်ပြလဲပဲမယုံသေးဘူးဖြစ်တယ်။ဒီအရာကဖယားသခင်ကိုအမျက်ထွက်စေတယ်။ဒီအရာကဖယားခင်သူတို့နဲ့ရှေ့ဆက်သွားဖို့ရန်အတွက်မဖြစ်စေတဲ့အရာဖြစ်လာတယ်။ဒါကြောင့်မို့အငယ်ဆက်နှစ်မှာသူတို့ကိုကာလနာပေးဖြင့်ငါသည်ဒဏ်ခတ်၍တားဤအရာကိုနှုတ်မီသူတို့ချက်တင့်ကိုတား၍စေပင်သောအမျိုးတား၍တကိုးကြီးသောအမျိုးဖြစ်စေမည်ဟုမောရှေအားမိန်တော်မူ၏။ဖယားခင်ဘာပြောလဲဆိုမောရှေဒီလူမျိုးတွေကငါကာလနာဘေးနဲ့ဆုံးမပြီးတော့ငါရဲ့သားဆိုတဲ့နာမည်ကနေဖယားခင်ဣသရေလလူတွေကို
အဂူရူပြန်နေခေါ်တဲ့အခါမှာသူ့ရဲ့သားဆိုတဲ့နာမည်နဲ့တုံးတာဖြစ်တယ်။ကျမဒီအကြောင်းကိုလည်းပြီးခဲ့တဲ့ Grace Knight ကပြောတယ်။ Ethrela လူတွေကိုသားဦးလို့ဘုရားခင်ကခေါ်တယ်။ဒါပေမဲ့ဘုရားကပြောတယ်။ငါတို့သားဦးလို့ခေါ်တယ်။ငါတို့အမွေပေးဖို့လည်းပြင်ဆင်ပြီးတော့ဒါပေမဲ့ငါတို့ကိုအမွေမပေးတော့။ငါတို့ကိုသားအရာကနေလည်းငါနှုတ်ပေတော့မယ်။ဘုရားခင်တို့ကိုဘလောက်တောင်မှစိတ်ပြတ်နေတယ်လဲဆိုတာကျမတို့မြင်တွေ့ရတာဖြစ်တယ်။အဲ့လိုမျိုးဖြစ်တဲ့အခါမှာမောရှေကဘုရားခင်ရှေ့မှာတောင်းဆိုတယ်။ကိုတော်သူတို့ကတော့တားဆိုတဲ့နေရာကနေမနှုတ်ပေပါနဲ့ဣသရေလလူတွေကိုကိုရောကြီးမားနေမိတ်လက္ခဏာနဲ့အေဂုရုပီကနေခေါ်လာပြီးတော့အခုလိုမျိုးတောထဲမှာကိုရောမပို့နိုင်တော့လို့ဖြက်စီးပလိုက်တယ်လို့အေဂုရုလူတွေကကြည့်ပြီးတော့ကိုရောကိုကဲ့ရဲ့စရာအကြောင်းရှိတယ်ကိုရောဘုံတော်အတွက်မလုပ်ပါနဲ့လို့မောရှေကတားတယ်ဖျားခင်ကိုဒီအခါမှာဖျားခင်ကဟုတ်ပြီငါသူတို့ကိုငါ့ရဲ့တားဆိုတဲ့နေရာကနေတော့မပေဘူးဣသရေလလူမျိုးကိုငါမပေဘူးအစတော့ကဘုရားခင်ပေဖို့စဉ်းစားတယ်မောရှေကနေပဲမျိုးနွယ်အသက်ပြန်ပြီးအစပြုဖို့ရန်အတွက်စဉ်းစားတယ်အဖျားခင်ကမောရှေတောင်းပန်မှုကိုနားထောင်ပြီးတော့ဘုရားခင်သူ့ရဲ့ဘုန်းတော်အတွက်ဣသရေလကို तू မပေဘူးဒါပေမဲ့ဘုရားခင်ကဘာပြောလဲဆိုရင်အငယ်20မှာထာဝရဘုရားကသင်တောင်းပန်သည့်တိုင်းငါလွတ်၏ငါအသက်ရှင်သည်ဖြစ်၍ထာဝရဘုရား၏ဘုန်းတော်သည်မြေတစ်ပြင်လုံး၌နှံ့ပြလိမ့်မည်ငါဘုန်းတော်ကို၎င်းအေဂုရုပြည်မှစ၍ဤတော၌ထူးဆန်းသောတကိုးကို၎င်းမြေရသောလူအပေါင်းတို့သည်ငါစကားကိုနားမထောင်စေချိန်တိုင်အောင်ငါကိုစုံစမ်းသောကြောင့်သူတို့ဘိုးဘေးတို့အားငါကြိမ်ဆိုသောပြည်ကိုအကယ်စင်စစ်သူတို့သည်မမြင်ရကြငါကိုမယိုမသိပြုတ်သောသူတစ်စုံတစ်ယောက်မျှမမြင်ရငါကျွန်ကာလက်မူကားထူးခြားသောသဘောရှိ၏ငါနောက်သို့လုံလုံလိုက်သောကြောင့်သူတွားခဲ့ပြီးသောပြည်ကိုသူ့ကိုငါစောင့်သွင်းသဖြင့်သူ ਈ သားမျိုးတို့ဒီအမွေခံရကြလိမ့်မည်အဲ့တော့ဘုရားခင်ဘာပြောလဲဆိုရင်ဒီလူတွေကငါ့ကိုအကျဉ်းချင်းစုံစမ်းတဲ့အတွက်ကြောင့်ဒီလူတွေကငါ့ကိုပုံကန်တဲ့အတွက်ငါ့ကိုမယိုမသိလို့တဲ့အတွက်ဒီမှာဘာမြင်ရတယ်လဲဆိုရင်ဘုရားခင်မယိုမသိလို့တဲ့အတွက်လို့ပြောထားတယ်မယုံတဲ့အတွက်လို့ပြောတယ်သင်မယုံခြင်းကဘုရားခင်ကိုမယိုမသိလို့နေခြင်းဖြစ်တယ်ပြီးတော့နောက်တစ်ခုကတော့ဘုရားခင်ကိုစုံစမ်းတဲ့အတွက်စေချိန်တိုင်းတိုင်းစုံစမ်းတဲ့အတွက်ဘုရားခင်ကသူတို့ကိုမလုပ်မလဲတိုးထဲမှာသေးစေမယ်ဒီလူတယောက်မှဂရိတော်ပြည်သေးကိုမဝင်ရဘူးအဲ့တော့ဒီမှာဗာမြင်ရတယ်လေဆိုရင်ဂရိတော်ပြည်ကတော့သူတို့အတွက်ပဲသူတို့နာမည်နဲ့လာတာဒါပေမဲ့အဲ့ဒီနာမည်ကသာသူတို့အတွက်ဖြစ်ပေမဲ့သူတို့မဝင်ရတော့ဘူးဖြစ်တယ်ဒီကျမတို့ရဲ့အသက်တာတွေမှာလေကျမတို့ဟာဘုရားသခင်ရဲ့သားသမီးတွေဖြစ်တယ်။ဘုရားခင်ကျမတို့တို့ထားတဲ့ဂရုတော်တွေနာမည်နဲ့တကားရှိရယ်။ကျမတို့အေဂုရုပြည်ဆိုတဲ့ဘုရားသခင်ရဲ့ကယ်နှုတ်ပေးခြင်းအပြင်လောကမှောင်မိုက်ထဲကနေကျမတို့ထွက်လာပြီးတော့ဂရုတော်ပြည်ကိုကျမတို့တွားတဲ့အခါမှာဘုရားသခင်ရဲ့ဘုန်းတော်နဲ့ပြည်စုံတဲ့ကောင်းကြီးမင်္ဂလာတွေကိုကျမတို့လက်ခံရရှိဖို့ရန်တွားတဲ့လမ်းခရီးမှာကျမတို့ဟာဘုရားသခင်ကိုစိတ်ပျက်စေတယ်ဆိုရင်ဖယားသခင်လက်မခံနိုင်လောက်တဲ့အတ္တတာမျိုးကျမတို့ရဲ့အတ္တတာတွေမှာရှိမယ်ဆိုရင်ဂရိတော်တွေခံစားရမှာမဟုတ်ဘူးဖြစ်တယ်ဂရိတော်ကကျမတို့အတွက်ဖြစ်ပေမဲ့အဲ့ဒီဂရိတော်တွေခရိယန်တွေမှာခံစားရအောင်ဖြစ်တယ်အချို့သောခရိယန်တွေကျမတို့ဘာလို့မခံစားရတာလဲယေရှုကသူတို့ကိုကြွေဝစေမယ်ဆိုဂရိတော်ရှိဒါပေမဲ့ကြွေဝခြင်းမခံစားကျမ်းမာစေမယ်ဆိုဂရိတော်ရှိကျမ်းမာခြင်းမခံစားရဘာကြောင့်မလို့လဲဆိုတော့သူတို့ဟာသူရဲ့အသက်တာထဲမှာတိုးထဲမှာလေတဲ့ဣသရေလလူတွေရဲ့အတွေးခုံမျိုးပဲရှိလို့ဖြစ်တယ်။ကျမပြောပြပြစီ။သင်ဟာဂရိတော်ပြည်ထဲမှာမရောက်သေးဘူးဆိုရင်သင်ဟာအခုလောလောဆယ်ဖခင်ရဲ့ဂရိတော်တွေလက်ထဲမှာမပိုင်ဆိုင်ရသေးဘူးဆိုရင်တိုးထဲမှာပဲရှိနေသေးတယ်။တိုးထဲမှာဆိုတဲ့အတိတ်ပဲရတော့ကျမတို့ဟာပိုင်ဆိုင်ဖို့ရန်အတွက်လက်တကန်းလိုလေးမှပဲလိုတော့တယ်လက်တကန်းလိုလေးပဲအဲ့ဒီခါနံပြီကိုသွားဖို့ရန်အတွက်သူတို့လက်ရှိရှိနေတဲ့နေရာကနေရက်40ပဲကြာတယ်ဒါကြောင့်မလို့သွားပြီးစုံစမ်းတဲ့လူ12ယောက်ကရက်40အတွင်းပြန်လာတယ်ဒါပေမဲ့လေဖျားသခင်ကသူတို့ကိုနှစ်40တိုးထဲမှာလေစီလိုက်တယ်ဘာကြောင့်မလို့လဲဆိုတော့သူတို့ရဲ့အတွေးခေါ်ကြောင်ဖြစ်တယ်လက်တကန်းအလိုလေးမှာပဲနော်ဖခင်ရဲ့တဲ့ကိုကောင်းကြီးပေးဖို့ရန်အတွက်လက်တကန်းအလိုလေးမှာပဲဒါပေ
မဲ့အဲ့ဒီလက်တကန်းအလိုလေးရရကျမတို့ရဲ့ဖရာသခင်အပေါ်မှာမှားယွင်းတဲ့နှလုံးသားကြောင့်မဆုံးရှုံးသွားပါစေနဲ့အဲ့တော့ဣသရေလလူတွေကဘယ်လိုမျိုးဖရာသခင်ကိုအမျက်ထွက်စေတာလဲဘာတွေကိုသူတို့လုပ်တဲ့အတွက်ကြောင့်မို့လို့သူတို့တောထဲမှာပဲနေလိုက်ရတာလဲတောထဲမှာနေရတဲ့ဘဝဆိုတာမလွေးပါသူတို့ရဲ့ပန်းနိုင်ကတော့သူတို့ရဲ့ destiny ကတော့ဂရိတော်မြေဖြစ်တယ်တစ်ဖက်ကနေကြည့်တော့လေအေဂုတုကနေတော့လွတ်လာပြီမာနရဲ့ညင်စေခြင်းတွေကနေတော့လွတ်လာပြီဒါပေမဲ့ပြည်စုံနဲ့ကောင်းကြီးခံစားရလားဆိုတော့မခံစားရသေးဘူးတိုးထဲမှာနေတဲ့အခါမှာလေကောင်းကောင်းနေရတာမဟုတ်လဲပြီးတော့နေရတာဒါကြောင့်မလို့တောထဲမှာတနေရပြီးတနေရသူတို့ဟာလှဲ့လေပြီးသွားလာရင်းနဲ့ပဲနောက်ဆုံးအထိမှာသေဆုံးသွားတာအချို့သောခရိယန်တွေရဲ့အသက်တာလည်းအဲ့လိုပဲတန်တရာဆဝင်းထဲမှာပဲလဲနေတယ်နော်အစံလေးရလိုက်ပြန်ကုံသွားလိုက်ကျမ်းမာလိုက်နေမကောင်းပြန်ဖြစ်လိုက်ဘာဖြစ်လဲလဲနေတယ်ဒီနေ့တန်တရာဆဝင်းကြီးထဲမှာပဲသင်ဆက်မလဲခြင်းဘူးဆိုရင်တော့ကျမတို့ဒီဣသရေလလူတွေဆီကနေသင်ခန်းစာယူဖို့ရန်အတွက်လိုအပ်တယ်အဲ့တော့ဖျားတကယ်ဘာကြောင့်မလို့သူတို့ကိုခါနံပြူမခေါ်သွားတာလဲနံပါတ်1ဖျားတကယ်ဟာသူတို့ရဲ့ attitude ကိုသဘောမကျလို့ဖြစ်တယ်သူတို့ရဲ့စိတ်နေသဘောထားသူတို့ရဲ့စိတ်နေသဘောထားသူတို့ဘေးနေရာကိုတွားရောက်စီမလဲဆိုတဲ့အရာပေါ်မှာဓာတ်ရိုက်အချူကျတာဖြစ်တယ်ကျမတို့ရဲ့စိတ်နေသဘောထားကျမတို့တရက်မှာဘေးကိုရောက်မလဲဆိုတာဖော်ပြတယ် Your attitude is your altitude နော်ဆိုယူစကားရှိတင့်ရဲ့စိတ်နေသဘောထားကတင်ရောက်မဲ့နေရာပဲဖြစ်တယ်။ဣသရေလလူတွေရဲ့စိတ်နေသဘောထားကဖျားသခင်ဂရိတော်ပြည်တဲ့ပို့ပေးလို့မရဘူး။ဘလို့စိတ်နေသဘောထားမျိုးရှိလို့လဲ။သူတို့တိုးထဲမှာလေတဲ့လူတွေရဲ့စိတ်နေသဘောထားတွေကဘာတွေလဲ Wilderness attitude လို့ကျွန်မကတော့ခေါင်းစဉ်သက်ချင်တယ်။အဲ့တော့ Wilderness attitude ကဘာတွေလဲဆိုရင်ဣသရေလလူတွေကနံပါတ်ဖျားသခင်ကိုအပြစ်တင်တဲ့ attitude ရှိတယ်။ဒီကျမတို့ဒီဂတိတော်ပြည်တဲ့ကိုသွားခြင်းနဲ့ဆိုရင်ဖျားပေးထားတဲ့ဂတိတော်တွေအမွေတွေပိုင်ဆိုင်ခြင်းနဲ့ဆိုရင် complain တတ်တဲ့အသက်တာမရှိပါနဲ့။အပြစ်တင်ညီတန်းတဲ့အသက်တာမရှိပါနဲ့။ဘာလို့လဲဆရာမရဲ့အပြစ်တင်ညီတန်းတဲ့ဟာလေးကသေးသေးလေးပါနော်လူတက်နေတာလည်းမဟုတ်ဘူးမတရားသောမေထုံလိုမျိုးအပြစ်ကြီးလည်းမဟုတ်ဖင်းနဲ့အပြစ်တင်မြည်တန်းတာလေးကိုဖရာသခင်ကအပြစ်ကြီးလို့မြင်လာလားဒီအပြစ်တင်မြည်တန်းတာလေးကြောင့်ဂရိတော်ပြည်တဲ့ကိုမဝင်ရတော့ဘူးလားဟုတ်တယ်ညီကိုမောင်မတို့ကျမအပေါပြောနေတာမဟုတ်ဘူးစန်းစာမှာကြီးကြီးရင်ရတယ်ဣသရေလလူတွေခါနံပြူမဝင်ရတာဘာအပြစ်ကြောင့်လဲအဲ့အပြစ်တင်ညီတန်းတဲ့စိတ်နေသဘောထားကြောင်ဖြစ်တယ်။အပြစ်တင်ညီတန်းတာဟာဖယားသခင်မနှစ်သက်တဲ့ကြီးမားတဲ့အလုပ်ရပဲဖြစ်တယ်။ဖယားသခင်ကသူတို့ကိုကျွန်မခုနလေးပြောတယ်လမ်းသျှောက်မှာနမိတ်လက္ခဏာတွေနဲ့ခေါ်ဆောင်တယ်။အေဂုရုပီယာနေစပြီးတိုးထဲမှာလေနေတဲ့အချိန်မှာလေနမိတ်လက္ခဏာတွေနဲ့ခေါ်ဆောင်တယ်။ဒါပေမဲ့သူတို့ဟာလေဖယားသခင်ကိုစေချိန်တိုင်အောင်စုံစမ်းတယ်။ဖယားသခင်အချိန်ချင်းအပြစ်တင်တယ်။ညီတန်းပြီးတော့ညီးတွားတယ်။တစ်ချင်းလုံးညီးတွားတာ။ဟိုးအေဂုတုပြည်ကနေစလိုက်တာ။ပင်လယ်ကိုမကူးခင်ကတည်းကနေစပြီးညီးတွားတာဟာတလန်းလုံးပဲဖြစ်တယ်။ဖယားသခင်ကအဲ့လိုညီးတွားတဲ့သူတွေကိုဖယားသခင်ဗာပြောလဲဆိုရင်ကျမတို့ခုနကတော့ဖတ်တဲ့တောလေကျန်ခန်းကြီး၁၄မှာအောက်မှာကျမတို့စက်ကြည့်မယ်ဆိုရင်အငယ်၂၂ခွန်မှာငါကိုအပြစ်တင်၍မြေတန်းသောဣပရိသဆိုးတို့ကိုအဘယ်မြပါကာလပတ်လုံးငါသည်တီးခံရမည်နည်းဣသရေလအမျိုးသားတို့သည်ငါကိုအပြစ်တင်၍မြေတန်းသောစကားကိုငါကြားရပြီတင်သည်သူတို့အားဆင့်ဆိုရမည်မှာထာဝရဘုရားကငါအသက်ရှင်သည်ဖြစ်၍တင်တို့ဒီငါကိုကြားစီခြင်းကပြောကြသောစကားအတိုင်းတင်တို့ကိုငါပြုမိတင်တို့ကိုရေတွက်၍စင်းယူသည့်အတိုင်းအသက်၂၀လွန်သောသူငါကိုမြည်တမ်းသောသူအပေါင်းတို့သည်
သေး၍ဤတော၌အသေးကောင်ဖြစ်လျက်နေရကြလိမ့်မည်အဲ့တော့ဖခင်ကအတိအလင်းပြောတယ်ဒီတော်မှာဘာကြောင့်တို့နေရတလေဆိုတော့ငါ့ကိုအပြစ်တင်၍မြည်တမ်းတဲ့အတွက်ကြောင့်ဖြစ်တယ်အပြစ်တင်မြည်တမ်းခြင်းကဂရိတော်ကိုပိုင်ဆိုင်ဖို့ရန်အတွက်ကျမတို့ကိုတကားပိတ်ပစ်တာဖြစ်တယ်ဒီနေရာမှာဒီအကြောင်းဖြစ်တယ်ဆိုတော့ရှင်းရှင်းလင်းလင်းကျမတို့မြင်တွေ့ရပြီဖြစ်တယ်ဘာလို့လဲအပြစ်တင်မြည်တမ်းခြင်းဆိုတာကလေကျမတို့ကသေးသေးလေးကနေပဲစတာဒါပေမဲ့အဲ့ဒီအရာကကျမတို့ရဲ့အထဲထဲမှာကိန်းအောင်လာပြီဆိုရင်အမြဲတမ်းလုံလေရှိတဲ့အရာတစ်ခုဖြစ်လာတယ်အပြစ်တင်မြည်တမ်းတာလူချို့တွေကငငယ်လေးတုန်းကပဲအပြစ်တင်မြည်တမ်းပြီမဲ့မိဘတွေကဩမသိတာဘူးထားလိုက်ပါနည်းနည်းလေးပဲမြည်တမ်းတာပါဘာမှမဖြစ်ပါဘူးလို့ထားပြီမဲ့ပို့ပို့ပြီးတော့ဆိုးလာတယ်အသက်ကြီးလာတာနဲ့အမျှသူကအရာခက်သိန်းကိုအပြစ်မြင်တတ်လာတော့တာဖြစ်တယ်အဲ့တော့ဒီအရာကကောင်းတယ်လို့ရတခုမဟုတ်ဘူးဖြစ်တယ်အဲ့ကြောင့်ဖခင်ကသိတယ်ဣသရေလလူတွေဟာအေဂုရုပြည်နဲ့ထွက်လာခရေကနေစပြီးအပြစ်တင်တာမဆုံးဘူးအခုတောထဲမှာလေဇက်တိုက်ဖခင်သခင်တို့ပေါ်မှာကောင်းမြတ်တယ်ရေမရှိအချိန်မှာကြောက်ထဲကနေရေတိုက်တယ်စားစရာမရှိအချိန်မှာကောင်းငင်ကနေမုတ်ချပေးတယ်ဒါပေမဲ့သူတို့ရဲ့မြည်တမ်းမှုရက်သွားလာမရက်ဘူးဖြစ်တယ်ဇက်တိုက်ဆက်ပြီးတော့အပြစ်တင်မြည်တမ်းနေစေပဲဖြစ်တယ်အဲ့တော့အပြစ်တင်မြည်တမ်းခြင်းဟာဘာကြောင့်မို့လို့ဖခင်ကမနှစ်သက်လေဆိုတော့အဲ့ဒီအရာဟာကျိန်စာလိုပဲအသက်တာထဲမှာရှိနေပြီဆိုရင် तू ကအမြဲတမ်းဆက်ပြီးတော့ယူသွားမှာဖြစ်တယ် तू ကသူအလိုလိုပျောက်ကွယ်သွားတယ်ဆိုတော့မရှိဘူးသူတို့ဟာအခုလည်းညှိတွားတယ်ခါနဲ့ပြိုရောက်ရင်လည်းမီးတွားအုံးမှာဖြစ်တယ်ဆိုတာဖယားခင်သိနောက်တစ်ခုအပြစ်တင်မြည်တမ်းခြင်းဆိုတာကယုံကြည်ခြင်းမရှိခြင်းရဲ့တပ်တည်ပဲဖြစ်တယ်အပြစ်တင်မြည်တမ်းတဲ့အခါမှာလူတယောက်ဟာအထဲထဲမှာကောင်းတဲ့အရာကို तू positive မမြင်ဘူးဒီအရာနဲ့ပတ်သက်ပြီးအဆိုးပဲမြင်တဲ့အတွက်ကြောင့်မလို့မြည်တမ်းတာဖြစ်တယ်အဲကြောင့်ဖယားခင်အပြစ်တင်မြည်တမ်းခြင်းဟာကြီးမားတဲ့အပြစ်ဖြစ်တယ်လို့ဖယားခင်ကပြောတာယုံကြည်ခြင်းမရှိခြင်းကဖျားသခင်ကိုအလုံးလုံးလို့မရသေးဘူးပြီးတော့အပြစ်တင်မြည်တမ်းတယ်ဆိုတဲ့အရာကဘာလဲဆိုတော့ပုံကန့်ခြင်းဖြစ်တယ်ဖျားသခင်ကိုအားနည်းတယ်လို့ပြောခြင်းဖြစ်တယ်ဖျားကံမတက်နိုင်ဘူးလို့ပြောခြင်းဖြစ်တယ်ဘယ်သူကဖျားသခင်ကိုအဲ့လိုပြောရဲတယ်လဲဒါပုံကန့်ခြင်းဖြစ်တယ်အဲ့တော့ဖျားသခင်ပြီးတော့အပြစ်တင်မြည်တမ်းခြင်းကလေကူးဆက်တတ်တယ်တယောက်ကအပြစ်တင်မြည်တမ်းနေဆိုကျန်လေးလိုအားလုံးကိုလေကူးဆက်သွားတာဖြစ်တယ်ခုနကတော့ကျမတို့ကြည့်ရအခန်းကြီး73မှာနော်လူ100ယောက်ကပဲညီးတွားတာတစ်မျိုးသားလုံးကညီးတွားဖို့ရန်အတွက်ဖြစ်လာအပြစ်တင်မြည်တမ်းခြင်းဆိုတာကကူးဆက်တဲ့ virus ထက်ပိုပြီးတော့မြန်တယ်သူကဖခင်ကသိတယ်ဒီလူတွေကအပြစ်တင်မြည်တွန်းတတ်တယ်ဆိုရင်နောက်ထပ်ငါအကယ်လို့သူတို့ကိုခါနေပြို့ပို့ရင်လေသူတို့လည်းမြည်တမ်းမယ်နောက်မျိုးဆက်တွေလည်းရစရာမရှိအောင်ညီတန်းကြမှာဖြစ်တယ်အဲ့တော့ဖခင်ကံပြောတယ် stop I will stop here ဒီမှာငါရက်တော့မယ်တို့ကိုတို့ရဲ့ညီးတွားခြင်းတွေကဆက်ပြီးတော့လက်ခံမယ်ဆိုရင်နောက်မျိုးဆက်တွေပါအဲ့ဒီပုံစံနဲ့ဖြစ်လာလိမ့်မယ်နောက်မျိုးဆက်တွေငါတည်အောင်လုပ်မှရမယ်အပြစ်တင်ညီးတွားခြင်းကိုငါမနှစ်သက်ဘူးအဲ့ဒီရောက်ငါလက်မခံဘူးဆိုတဲ့ရာတည်အောင်လုပ်မှရမယ်ဖခင်ကံဒါကြောင့်မလို့တို့ကိုတော်ထဲမှာလေပြီးတော့ဒေစီရတာဖြစ်တယ်အဲ့တော့ကျမတို့ကိုယ်တိုင်မိဘတွေကိုယ်တိုင်ပင်လေစဉ်းစားကြည့်ပါသင်ဟာအကယ်လို့တဲ့မှာသားသမီးရှိတယ်။တင်းသားသမီးကအပြစ်တင်ညီးတွားတဲ့အချင်းရှိရဆိုရင်တင်းဘယ်လောက်ကြီးစိတ်ထိခိုက်စေမလဲ။တင်းမသိအောင်တင်းမကြားဘူးထင်ပြီးတော့ကလေးတွေသားသမီး3 4 5ယောက်ရှိရဆိုသွားဆိုသူတို့ကစုပြီးတော့စကားပြောကြတယ်။အဖေမကြားဘူးထင်ပြီးအမေမကြားဘူးထင်ပြီးတော့ငါတို့အဖေကလည်းပညာလေးမတတ်ဘူး။ငါတို့အဖေကလည်းပတ်စံကောင်းကောင်းလေးမရှာတတ်ဘူး။ငါတို့အဖေကလည်းငါတို့ကောင်းကောင်းလေးမကြွေးဘူး။အဲ့လိုမျိုးညီးတွားတဲ့အတန်ကိုမိဘအနေနဲ့ကြားမယ်ဆိုသင်ဘယ်လိုခံစားရမလဲငါတို့ဖေကလည်းငါတို့ကြောင်းကတငယ်ချင်းလိုမျိုးအိတ်လှလှလေးလည်းမဝယ်ပေးဘူးငါတို့အဖေကလည်းငါတို့အမေကလည်းငါတို့ကိုအင်းစီလှလှလေးတွေမဝယ်ပေးဘူးဒီလိုမျိုးသာပြောနေတဲ့အရာကိုမိတ်ဆွေကြားရမယ်ဆိုဘယ်လောက်ထိစိတ်ထဲမှာနာကျင်လိမ့်မလဲဒီနေ့ဒီလိုပဲဖခင်ကိုအဲ့ဒီအရာကနာကျင်စေတယ်အဲ့လိုမျိုးသင်ကြားရတဲ့အခါမှာသင်သားသမီးတွေကိုတဲ့ဒီအရာကိုဆက်လက်ပြီးတော့လုတ်ခွင့်ပေးထားတာဟာသူတို့ကိုကျေးဇူးမတိတတ်တဲ့လူတယောက်ဖြစ်ဖို့ရန်အတွက်လွတ်ထားတာ ਨੇ အတူတူပဲဖြစ်တယ်အဲ့တော့ကျေးဇူးမတိတတ်တဲ့သူဟာကျေးဇူးပြုခြင်းမခံရအောင်ဖြစ်တယ်အဲ့တော့ကျေးဇူးပြုတဲ့ဖခင်သခင်က
ဘယ်လောက်တောင်မှသူတို့ပေါ်ကောင်းမြတ်ခဲ့တယ်လေဒါပေမဲ့သူတို့ကအဲ့အရာမမြင်ဘူးအဲဂုရုပြည်ရပဲငါတို့ပေါ်မှာပိုကောင်းတယ်ငါတို့ကိုဘယ်လောက်ပဲညှင်းဆဲပေးမယ့်အချိန်တိုင်းစားစရာကြွေးတယ်နော်အိုကင်းလေးနားမှာငါတို့စားရတဲ့အသားလေးတွေနော်ဖေးတီးလေးတွေတခွားတီးလေးတွေအဲ့ဒီအရာတွေကိုပဲမျော်လင့်နေတာဖယားခင်ကသူတို့ကိုအဲ့ဒီအရာတွေမကြွေးမှမှမဟုတ်တာအနာဂတ်မှာသူတို့ခန္ဓာပြုကိုဝင်ရတဲ့အခါမှာဖယားခင်ကသူတို့စားစရာတွေအဲ့နေရာမှာမျိုးစေ့တွေကအရန်ကောင်းတယ်အမြေဩဇာတွေကအရန်ကောင်းတယ်အဲ့ဒါမှအသေးနံတွေလည်းများစွာဖြစ်ထွန်းမှာဖြစ်တယ်ပြင်ဆင်ပေးပြီးသားအဲ့ဒီနေရာမှာဒါပေမဲ့လေဒီအရာတွေကိုမမြင်ဘူးဖြစ်တယ်အရှိမလာတော့မဲ့အရာတွေဖယားကကောင်းမြတ်ခြင်းနဲ့ပြင်ဆင်ထားတဲ့အရာတွေကိုယုံကြည်ခြင်းမျက်စိနဲ့မမြင်တဲ့အတွက်ကြောင့်မို့လို့သူတို့ဟာဖယားသခင်ကိုအပြစ်တင်နေကြတာဖြစ်တယ်ဖယားသခင်ဘက်ကနေဘလောက်တောင်မှခံစားရမလဲငါတလောက်ကောင်းတဲ့အရာတွေတို့တို့ပြင်ဆင်ပေးထားတာဖခင်တယောက်မိခင်တယောက်လိုပဲငါတလောက်အနာဂတ်မှာတို့တို့ပြင်ဆင်ထားတာအခုလက်ရှိခဏလေးအချိန်အတွက်တို့သီးမခံနိုင်ဘူးလားဖယားသခင်ကကျမတို့လူသားမိခင်ဖခင်ထပ်ပို့ပြီးတော့စိတ်ရှည်တဲ့သဘောရှိပါတယ်ပို့ပြီးတော့ခွင့်လွှတ်တတ်တဲ့သဘောရှိပါတယ်ဖယားကငါဒီလူတွေကိုတဲ့ချိန်လေးနဲ့စီရင်တာမဟုတ်ပါဘူးအချိန်ချင်းခွင့်လွှတ်ပါတယ်ဒါပေမဲ့သူတို့ဟာအချိန်ချင်းအပြစ်တင်နေစေပဲဖြစ်တယ်အချိန်ချင်းမြည်တမ်းနေစေပဲဖြစ်တယ်အဲ့ကြောင့်ဖခင်ခံပြောတယ် Okay သင်တို့ကငါ့ကိုကြားစီလို့သမျှအတိုင်းငါပြုတ်မယ်သင်တို့ငါ့ကိုမကောင်းမှုလို့ပြောတယ်ဆိုရင်သင်တို့ဟာဒီတိုးထဲမှာပဲငါကြားတဲ့အတိုင်းပဲသင်တို့အပေါ်မှာပြုတ်ပေးမယ်ဒီတိုးထဲမှာဘုရားခင်ငါတို့မကောင်းဘူးလို့ပြောတယ်ဘုရားငါတို့ဒီတိုးထဲမှာတက်ဖို့ရန်အတွက်ခေါ်လာတယ်လို့သင်တို့ပြောတယ်အဲ့ဒီအတိုင်းပဲသင်တို့ရဲ့အသက်တာထဲမှာဖြစ်လိမ့်မယ်အဲ့ညီးတွားခြင်းဆိုတာကဘာကိုဆိုလို့လဲဆိုရင်ဘုရားသခင်မတက်နိုင်ပါဘူးဘုရားသခင်မကောင်းပါဘူးဘုရားသခင်ငါကိုမကြည့်ရှုပါဘူးလို့သင်ပြောနေရတဲ့အတူတူပဲဖြစ်တယ်ညီးတွားတဲ့လူတိုင်းကဒီလိုထင်တယ်ဘဝမှာငါကပဲအဆိုးဆုံးလို့ထင်တယ်ဒါပေမဲ့သူတို့မသိတဲ့အရာတစ်ခုကလူတိုင်းကသူတို့ရဲ့အတ္တတာမှာစုံစမ်းခြင်းတွေလူတိုင်းမှာရှိကြတာဖြစ်တယ်တိုးထဲမှာသူတို့လဲရတဲ့ကာလဟာလေခဏတာဘုရားခင်စုံစမ်းခြင်းဖြစ်တယ်ဘုရားခင်မကြခင်မှာသူတို့ကိုခါတယ်ပြီးပို့တော့မှာဖြစ်တယ်ခဏတာစုံစမ်းခြင်းလူတိုင်းကြုံရတယ်လူတိုင်းကြုံရတယ်ဒါပေမဲ့ကြီးတွားတဲ့သူတွေကထင်တာတော့ငါတို့ပဲကြုံနေရတာငါကြမှာအဆိုးဆုံးပဲကြုံနေရတယ်လို့ထင်တာအဲ့ဒါကဘာဖြစ်စီလဲဆိုတော့ကျမတို့ကြုံရတဲ့စုံစမ်းခြင်းတွေမှာဘုရားကဘာထားထားပြီးလဲစံစာကဒီလိုပြောတယ်ခံနိုင်မြင့်အကြောင်းထွက်မြောက်ရလမ်းကိုလည်းပြင်ဆင်ပေးထားတယ်အာမင်ခံနိုင်တဲ့ဂျေဇုတော်ကိုကျမတို့ကိုပြင်ဆင်ပေးထားတယ်အဲ့ဒီပြင်အဲ့ဒီအရာကနေလွန်မြောက်မဲ့လမ်းကိုလေဖယားခင်ပြင်ဆင်ပေးထားတယ်။ဒါပေမဲ့ညီးတွားတဲ့သူတွေကစုံစမ်းခြင်းကြုံတဲ့အခါမှာငါတို့မှထွက်မြောက်လမ်းမရှိတော့ဘူး။ငါတို့မှကုညီမစားမဲ့လူမရှိတော့ဘူးလို့မြင်တဲ့အတွက်ကြောင့်ဂျေဇုတော်ကသူတို့အပေါ်မှာအလုံးမလုပ်ဘူးဖြစ်တယ်။ဂျေဇုတော်ကသူတို့ရဲ့အပေါ်မှာအလုံးလုံးလို့မရစေဘူး။ညီးတွားခြင်းကမိတ်ဆွေရဲ့ခက်ခဲမှုထဲမှာဂျေဇုတော်ကိုအလုံးမလုပ်စေဘူးဖြစ်တယ်။ဒါပေမဲ့ညီးတွားတာတွေရက်လိုက်ပါညီးတွားတာဟာကူးဆက်လာလိမ့်မယ်တင်းပဝင်းကျင်ကလူတွေဘင်းလျင်အဲ့ဒီညီးတွားတဲ့အကျင့်ကိုရပြီးတော့သူတို့ကိုယ်တိုင်ဂရီတော်ပြည်တဲ့ကိုမဝင်စားရတဲ့သူတွေဖြစ်လာလိမ့်မယ်လူ၁၀ယောက်ရဲ့ညီးတွားခြင်းကလူမျိုးတွေတစ်ခုလုံးကိုဂရီတော်ပြည်တဲ့ကိုမဝင်စားရတဲ့အခြေအနေဖြစ်သွားစေတယ်ကျွန်မအားပေးပြစေတကယ်လို့တင်းဟာမိသားစုနဲ့နေထိုင်တဲ့သူဖြစ်တယ်မိဘဖြစ်မယ်ဒါမှမဟုတ်ရင်လည်းဖိုးဖွားဖြစ်မယ်နော်ဆိုရင်ပြောပြချင်တယ်ကိုယ့်ရဲ့သားသမီးတွေရှေ့မှာသားမီးတွေရှေ့မှာမကြီးတွားပါနဲ့အဲ့ညီးတွားတဲ့အရာကူးဆက်လာလိမ့်မယ်သူတို့ကိုယ်တိုင်ဂရီတော်မခံစားရဘဲနဲ့ဘဝမှာတန်တရာဆက်ဝန်းထဲမှာပဲအမြဲတမ်းလေနေတဲ့ကောင်းကြီးကိုအပြည့်စုံမခံစားရတဲ့သူတွေဖြစ်သွားမှာဖြစ်တယ်အဲ့တော့ညီးတွားမယ့်အစားကျေးဇူးတော်ချီးမွမ်းပါဟုတ်တယ်အချိန်တွေတော့ငါတို့နားမလည်နိုင်ဘူးဒါပေမဲ့ကျေးဇူးတော်ကချီးမွမ်းမယ်ဖယားခင်ကအနာဂတ်မှာအကောင်းဆုံးပြင်ဆင်ပေးထားတယ်။ထွတ်မြောက်ရလမ်းဟာငါ့ရှိမှရှိနေတယ်။ဂျေဇုတော်ဒီအရာကိုငါခံနိုင်တဲ့ခွန်အားဂျေဇုတော်ကလည်းငါနဲ့အတူရှိနေတယ်။အာမင်။အဲ့တော့သူတို့ရဲ့ညီးတွားခြင်းစိတ်နေသဘောထား
ဖခင်ခင်သူတို့ကိုပို့ဆောင်လို့မရစေဘူးဖြစ်တယ်ဖခင်ခင်ဂတိတော်ပြည်တယ်ဝင်အဟောစရာကောင်းတယ်နော်ညီကောင်မတို့အချားပြစ်မဟုတ်ဘူးနော်လူတက်တဲ့ပြစ်ကြောင့်မဟုတ်ဘူးညီးတွားတဲ့အပြစ်ကြောင့်အဲ့ဒီအပြစ်ကိုဒီနေ့ကြောက်ရွံ့ပါဒုတိယအနေနဲ့သူတို့ဘာချင်းရှိလဲဆိုတော့တတ်မှတ်ခြင်းစိတ်ရှိတဲ့အတွက်ကြောင့်တတ်မှတ်ခြင်းစိတ်ဆိုတာကဘေးကနေလာတယ်လေဆိုရင်ကျမတို့ရဲ့အသက်တာထဲမှာလိုချင်တဲ့စိတ်ကနေလာတယ်လိုချင်တဲ့အရာကတော့မမှားပါလိုချင်တဲ့ဆန္ဒဆိုတာလူတိုင်းမှာရှိတယ်ဒါပေမဲ့တတ်မှတ်ခြင်းဆိုတာကမှားယွင်းစွာလိုချင်ခြင်းဖြစ်တယ်ဣသရေလလူတွေကအေဂုရုပြည်ကိုပြန်လိုချင်ကြတယ်ဖယားကန်တို့အေဂုရုပြည်ပေးမှာမဟုတ်ဘူးဖယားကန်တို့ခါနဲ့မြို့ပေးချင်တာဒါပေမဲ့ဘာကိုပြန်လိုချင်လဲတို့ကအေဂုတုကိုပြန်လိုချင်တယ်ဒါပါလေမှားယွင်းတဲ့အရာကိုလိုချင်တာမှားယွင်းတဲ့အရာကိုသင်လိုချင်တော့အဲ့ဒါဟာတတ်မှတ်ခြင်းဖြစ်သွားပြီချို့လူတွေကမှားယွင်းတဲ့အရာတွေကိုလိုချင်တယ်လိုချင်တာပဲဖယားကန်ပေးလိုက်ပါလားနော်ဖယားကန်ဟုတ်တယ်မိဆွေလိုချင်တဲ့အရာကိုလည်းပေးချင်တယ်ဖယားသခင်မှာဒါပေမဲ့မှားယွင်းတဲ့အရာကိုသင်လိုချင်တော့ဖယားကန်တတ်မှတ်ခြင်းဖြစ်တဲ့အတွက်သင်ပေးမှာမဟုတ်ဖယားကန်တတ်မှတ်တဲ့စိတ်ကိုသဘောမကျပြောပါအောင်ဖယားသခင်ကတတ်မှတ်တဲ့စိတ်ကိုသဘောမကျအာမင်တမရစိတ်ရှိရင်ဂတိတော်ပြည်တဲ့ကိုသင်မဝင်ရဘူးဖြစ်တယ်။ဖခင်ရဲ့ဂတိတော်တွေအသက်တာထဲမှာမခံစားရနိုင်။အဲတော့တတ်မှတ်တယ်သူတို့။အချို့လူတွေကလည်းမူရင်းစေဝါတွေတတ်မှတ်ကြတယ်။မတရားသောမေထုံတွေကိုတတ်မှတ်ကြတယ်။သူတို့ရဲ့သက်တာတွေလောင်းကစားတွေကိုတတ်မှတ်ကြတယ်။ဖခင်ဘာလို့ကျွန်တော်ဖြစ်ချင်တဲ့အတိုင်းဖြစ်ခွင့်မပေးတာလဲ။ဖခင်ကအဖြစ်တင်တယ်။အဲတတ်မှတ်တဲ့စိတ်ကြောင့်တတ်မှတ်တယ်ဆိုတာဘာလဲ။မှားယွင်းတဲ့အရာကိုလိုချင်တာပြောပါမှားယွင်းတဲ့ရောက်လိုချင်တာဒီတက်မှတ်ခြင်းဖြစ်တယ်ဒုတိယအနေနဲ့တက်မှတ်ခြင်းဆိုတာဘာလဲတက်မှတ်ခြင်းဆိုတာလိုချင်တဲ့အရာကတော့မှန်တယ်မှားယွင်းတဲ့အရာမဟုတ်မှန်တယ်ဒါပေမဲ့မှားယွင်းတဲ့ရည်ရွယ်ချက်အတွက်လိုချင်တာမှန်ကန်တဲ့အရာဖြစ်ပေမဲ့မှားယွင်းတဲ့ရည်ရွယ်ချက်အတွက်လိုချင်တာဖြစ်နေတယ်ဆိုရင်အဲ့ဒါလေတက်မှတ်ခြင်းပဲဖြစ်တာဥပမာသင်ကခေါင်းဆောင်ဖြစ်ခြင်းတမ်းမှန်ကန်တဲ့အရာကိုသင်လိုချင်တာဒါပေမဲ့ရည်ရွယ်ချက်ကဘာအတွက်လဲဖခင်လူတွေကိုအစေခံဖို့ဖြစ်တယ်ဆိုရင်တော့တမ်းမှန်ကန်တဲ့ရည်ရွယ်ချက်ဖြစ်တယ်ဒါဟာတတ်မှတ်ခြင်းမဟုတ်လိုချင်တဲ့အရာခေါင်းဆောင်ဖြစ်ခြင်းနဲ့ရည်ရွယ်ချက်ကလည်းမှန်နေဆိုရင်ဒါတတ်မှတ်ခြင်းမဟုတ်ဒါပေမဲ့လိုချင်တဲ့အရာကတော့မှန်ပြီးတော့ဖြစ်ခြင်းနဲ့ရည်ရွယ်ချက်ကငါခေါင်းဆောင်ဖြစ်ခြင်းနဲ့ဘာဖြစ်လို့လဲလူတွေကခိုင်းစားခြင်းလို့ဒါဆိုရင်တော့မိတ်ဆွေတကယ်တတ်မှတ်တဲ့စိတ်တဘောရှိရသူဖြစ်သွားတယ်။တက်မှတ်တဲ့စိတ်တဘောရှိရသူကဂရိတော်ပြုအမွေမခံရဘူးဖြစ်တယ်။တဘောပေါက်မလားညီကောင်မောင်မတို့။အချို့လူတွေကလေရွေချက်တည်းကမှားနေ။လူချင်းတဲ့ယာတွေကမှန်တယ်။ဒါပေမဲ့ရွေချက်တည်းကမှားနေ။ပတ်စံလူချင်းတယ်။ဒါမှမှားဘူးဖြစ်တယ်။ဒါပေမဲ့ရွေချက်ကဘာလဲ။ပတ်စံရှိရခါလူတွေကအထင်ကြီးမှာပေါ့။အဲ့ကကြောင့်ငါခိုင်းကျင်လို့ခိုင်းလို့ရတယ်။ငါ့အရင်တော့ကယူမဆိုင်ခဲ့တဲ့လူတွေငေါ့ပြန်ပြီးကယူဆိုင်ရမယ်။ညီကောင်မောင်မတို့သင်ပစံလိုချင်တာတော့မှန်ပေမဲ့သင်ရဲ့ရည်ရွယ်ချက်ကမှားနေတယ်။မှန်ကန်တဲ့ရည်ရွယ်ချက်ဖြစ်မှပဲ။သင်ရဲ့လိုချင်တဲ့အရာဖခင်ခင်ပေးလို့ရမှာဖြစ်တယ်။အာမင်။နောက်တစ်ခုကတတ်မှတ်ခြင်းဆိုတာဘာလဲ။လိုချင်တဲ့အရာလည်းမှန်နေ၊ရည်ရွယ်ချက်ကလည်းမှန်နေ။ဒါပေမဲ့လိုချင်တဲ့အချိန်မှားနေတယ်။အဲ့ဒါဆိုရင်တတ်မှတ်ခြင်းဖြစ်တယ်။လိုချင်တဲ့ရမှန်းနဲ့ရည်ရွယ်ချက်လည်းမှန်တယ်ဒါပေမဲ့အချိန်မှားနေဥမာဆိုပါစို့အချို့လူတွေကကျွန်တော်နဲ့ကျွန်တော်ရဲ့ချစ်သူကအရင်ချစ်ကြတယ်ကျွန်တော်တို့အိမ်ထောင်ပြုချင်တယ်ဒါရည်ရွယ်ချက်မှန်တယ်ပြီးတော့ဖခင်တခင်လည်းအလိုရှိတယ်အိမ်ထောင်ပြုဖို့ရန်အတွက်လည်းသူတို့နှစ်ဦးချစ်ကြတာလည်းကောင်းတယ်ဒါပေမဲ့ဘာပြောလဲအခုအိမ်အောင်မပြုတ်ခင်3လလောက်အတော့အတူကြိုပြီးတော့နေထားလို့ရမလားဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မကြခင်လက်ထပ်တော့မှာပဲလက်ထပ်မဲ့အတူတူပေါင်းတင်လိုက်မယ်ရမလားမရအောင်ဖြစ်တယ်အချိန်မှားနေတယ်ရည်ရွယ်ချက်လည်းမှန်တယ်လိုချင်တဲ့အရာလည်းမှန်တယ်ကောင်းတယ်ဒါပေမဲ့အချိန်မှားနေတယ်အချို့လူတွေအချိန်မရောက်သေးတဲ့အရာတွေကိုစောင့်ပါအချိန်မရောက်သေးတဲ့အရာအတင်းလိုချင်တဲ့အရာတတ်မှတ်ခြင်းဖြစ်တယ်ချိန်မရောက်သေးတဲ့အရာစောင့်ပါယုံကြည်ခြင်းနဲ့စောင့်ပါတန်ရှင်းစွာနဲ့စောင့်ပါ
ဖယားသခင်ကသင်ရဲ့စိတ်နှလုံးကိုစစ်နေတာဖြစ်တယ်။အာမင်။အဲ့ပြီးနောက်တစ်ခုကလိုချင်တဲ့အရာမှန်ပေမဲ့မခံနိုင်တဲ့ပမာဏအထိလိုချင်တာ။မခံနိုင်တဲ့ပမာဏအထိလိုချင်တာ။အချို့လူတွေကလေကိုရရင်ပြီးရောဘလောက်ရရရသမျှအကုန်ယူမယ်ဆိုရဲစိတ်ရှိ။ဒါပေမဲ့ကျမမေးချင်တယ်။အဲ့ဒီအရာနဲ့အတူပါလာတဲ့စုံစမ်းခြင်းတွေသင်ခံနိုင်သလား။သင်ခံနိုင်လား။မခံနိုင်တော့တဲ့အထိမလိုချင်နဲ့ပတ်စံနေလိုချင်တာကောင်းတယ်ဒါပေမဲ့တစ်စိတ်နှလုံးမှားတော့တဲ့အထိမလိုချင်နဲ့စိတ်နှလုံးမှားရွံ့တဲ့အခါမှာပြန်ပြီးတော့ပြေးရမယ့်အဖို့ခအရင်ကြီးတယ်အဲ့လိုပြောလို့ပတ်စံမလိုချင်ပါနဲ့လို့ကျွန်မပြောတာမဟုတ်မခံနိုင်တော့တဲ့အထိမလိုချင်နဲ့ဘာလို့လဲဆိုကျွန်မပြောချင်တယ်အချို့လူတွေကလေလိုချင်တယ်ဒါပေမဲ့ကိုကိုပဲလိုချင်တာမဟုတ်သူများဟာလည်းလိုချင်တယ်အကုန်လိုချင်တာသူကဖခင်ကလူတိုင်းအတွက်ဖခင်ထားထားပေးတဲ့ကောင်းကြီးစွာရှိတယ်ဖခင်ထားထားပေးတဲ့ဘိတ်သိမ့်ခြင်းစွာရှိတယ်ဒါပေမဲ့သူအချို့လူတွေကအကုန်လိုချင်တာအဲ့ဒါမလို့ရဲ့ဖခင်ကပြောတာဟုတ်ပြည့်ညတ်တော်၁၀ပါးထဲမှာသူ့ဥစ္စာကိုလိုချင်တတ်မှတ်တဲ့စိတ်မရှိနဲ့ကြည့်နော်တတ်မှတ်တဲ့စိတ်ဆိုတာဘာလဲသူများဟာကိုလိုချင်တာလိုချင်တာဆိုတဲ့အရာကတော့ကောင်းတယ် want ဖယားခင်လက်ခံတယ်သင်လိုချင်တာကိုလက်ခံတယ်ဒါပေမဲ့သူများဟာတော့မလိုချင်နဲ့ဖယားခင်လက်မခံဘူးချို့လူတွေကလေသူများကောင်းကြီးခံစားရရင်အထဲထဲမှာမကျေနပ်အထဲထဲမှာတတ်မှတ်နေလို့ဖြစ်တယ်အဲ့ဒီအရာတတ်မှတ်တဲ့စိတ်ရှိရလို့ကတိတော်မခံစားအောင်ဖြစ်တယ်စိတ်နေသဘောထားတွေပြင်လိုက်ပါဖះကောင်းချီးပေးလို့ရတဲ့သူဖြစ်လာလိမ့်မယ်။စဉ်းစားကြည့်ပါနော်။ဥပမာအဖေကသားသမီးတွေပေါ့နော်။သားရဲ့သမီးရဲ့နှစ်ယောက်ကိုအတူတူဟောသူတို့နှစ်ဦးအတွက်ကောင်းမယ်လို့ထင်တဲ့နှစ်ယောက်စလုံးအတွက်ကောင်းမယ်လို့ထင်တဲ့လက်စာယူလာပေးတယ်နှစ်ယောက်လုံးအတွက်။သမီးဆိုလဲသမီးနဲ့ဆိုင်တဲ့မိန်းကလေးဖြစ်တဲ့အတွက်အကောင်းဆုံးလက်ဆောင်ဝယ်လာတယ်။သားဆိုလဲသားနဲ့ဆိုင်တဲ့အကောင်းဆုံးလက်ဆောင်ဝယ်လာပေး။ဒါပေမဲ့သမီးကသားရဲ့ဥစ္စာကိုလဲသူကလိုချင်တယ်တကယ်တော့တရားသူဟာလားမဟုတ်ဘူးအဖေကလိုချင်တယ်ဆိုတော့သိတယ်လိုချင်တဲ့အရာကိုလည်းပေးချင်လားအဖေဆိုတဲ့စိတ်ကပေးချင်တာပဲပေးချင်တယ်အကောင်းကင်ဖခင်လည်းဒီလိုပဲကျမတို့လိုချင်တာမှန်သမျှပေးချင်တယ်ဒါပေမဲ့သူများဟာတော့တင်မပေးချင်ဘူးဖြစ်တယ်ဘာဖြစ်လို့လဲစဉ်းစားကြည့်ပါအဖေဒါနဲ့ဒီသမီးရပါတော့အဖေကိုဖေသမီးကိုမချစ်ဘူးလားသမီးကိုမောင်လေးတပ်ပူမချစ်လို့မပေးချင်တာလားသမီးကိုကြတော့အဖေကဂရုမစိုက်ဘူးမိတ်ဆွေအဲ့လိုမျိုးပြောရင်ဒီအဖေကဒီသားမှာရှိတဲ့လက်ဆောင်သူ့သားရဲ့အတွက်သူယူလာပေးတဲ့လက်ဆောင်ဒီသမီးကိုပေးမယ်လို့တင်ထင်လားကျမတို့မထင်ဘူးဖြစ်တယ်ဘာကြောင့်မို့လို့လဲဆိုတော့အဖေကအားလုံးကိုချစ်တဲ့အဖေဖြစ်တယ်အားလုံးကိုချစ်တဲ့အဖေဖြစ်တယ်ဒါပေမဲ့ကျမတို့လည်းတစ်ခါတည်းမှာကောင်းကင်ဖခင်ကအားလုံးကိုချစ်တယ်ဆိုကျမတို့သိဖို့လိုတယ်အချားလူကိုဖះခင်ထားတာပေးတဲ့ဘိတ်သိမ့်ချင်းကောင်းကြီးမင်္ဂလာမျက်နှာသားကျမတို့မလိုချင်နဲ့ဖះခင်ကျမတို့တသီးသန့်ထားတာပေးတဲ့ကောင်းကြီးမင်္ဂလာဘိတ်သိမ့်ချင်းမျက်နှာသားရှိတာဖြစ်တယ်အာမင်အဲ့ရဟောပဲလိုချင်မှာအဲ့ဒါကိုမလိုချင်မဲနဲ့အချားလူရဟောလိုချင်တာအဲ့ဒါတင်တတ်မှတ်တာဖြစ်တယ်သူများဟောလိုချင်ခြင်းကဘာလဲတတ်မှတ်ခြင်းဖြစ်တယ်ကိုယ်လည်းဖះပေးတယ်ဒါမဲ့မရောက်ရေးနိုင်ဘူးကို့မှာရှိတဲ့အရာကိုတန်ဖိုးမထားပဲသူများမှာရှိတဲ့အရာကိုပဲလိုချင်တာအဲ့ဒါတတ်မှတ်ခြင်းဖြစ်တယ်အဲ့ဒီစိတ်လေးသဘောထားတွေကိုကျမတို့ကြောင်းလေးပြဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့တတ်မှတ်ခြင်းဖခင်ကမနှက်သက်ကျမတို့ကြည့်မယ်ဆိုရင်ခုနကတော့ကြည့်ခဲ့တယ်နော်တောလျာကျမ်းမှာလေကျမတို့ပထမဦးဆုံးဖတ်ခဲ့တဲ့နေရာမှာကျမတို့နေရာတောလျာကျမ်းအခန်းကြီး7အငယ်4မှာဣဒရီလာအမျိုးသားနှင့်ယွန်းတော်လျက်ပါလာသောတပါးအမျိုးသားတို့သည်တောင့်တသောစိတ်ဆွဲလန်းကြ၏ဣဒရီလာအမျိုးသားတို့သည်တဖန်ငိုကြွေးလျက်ငါတို့စားစရာဖို့အမဲသားကိုအဘယ်သူပေးလိမ့်မည်နည်းချစ်ဖခင်တကယ်သူတို့အဲ့ချိန်မှာမာနမုတ်ချပေးတယ်ဒါပေမဲ့ဣဒရီလာအမျိုးသားတွေနဲ့အတူတူပါလာတဲ့တပါးအမျိုးသားတွေရှိတယ်အေဂုတုပြန်နေပါလာတဲ့လူတွေဖြစ်လိမ့်မယ်အခြားအမျိုးသားတွေပေါ့အဲ့ချိန်တုန်းကလူတွေကတပါးအမျိုးသားတွေနဲ့လက်ထက်တဲ့အရာအဲ့ကာလကလေးကရှိနေတယ်ဆိုတော့ကျမတို့တွေ့ရတယ်သူတို့အခြားမျိုးသားတွေနဲ့လက်ထက်ထားသောကြောင့်ကောင်းဒါမှမဟုတ်ရင်သူတို့နဲ့ခင်မင်းရင်းနှီးသောကြောင့်ကောင်းလိုက်လာတဲ့သူတွေဖြစ်တယ်အ
အဲ့ဒီလူတွေကတဲ့တပါးမျိုးသားတွေဘာဖြစ်တယ်လဲတတ်မှတ်တော့စိတ်တောင့်တတော့စိတ်ဆွဲလန်းကြဤတောင့်တတော့စိတ်ဆွဲလန်းကြဤဒါဘာကိုပြောချင်တာလဲတောင့်တတဲ့စိတ်ဆွဲလန်းနေဆိုတာအထဲတွေမှာတစုံတစ်ခုကိုထပ်ပြီးတော့လိုချင်တာဖြစ်တယ်ရှိတဲ့အရာကမလုံလောက်ဘူးထပ်ပြီးတော့လိုချင်သေးတယ်အချို့အရာတွေကကောင်းပေမဲ့အချို့အရာတွေမကောင်းဘူးဖြစ်တယ် ဖျားသခင်ကိုထပ်ပြီးတော့လိုချင်နေဆိုတာကောင်းပေမဲ့အချို့တော့အရာတွေကကျမတို့ရဲ့ဇာတိရဲ့တောင်းတတဲ့အရာတွေလိုချင်တဲ့အရာတွေဆိုရင်တော့ပြဿနာအကြီးကြီးရှိတယ်ဒီမှာဣသရေလလူတွေလိုပဲဘာဖြစ်လဲအဲ့ဒီတောင်းတတဲ့စိတ်ကြောင့်မလို့ဖျားကိုတို့ကညှိတွားတယ်ကိုတော့ကျွန်တော်တို့အသားစားခြင်းတယ်ဖျားကတို့ကိုမာနမုတ်ပေးတယ်ဒါပေမဲ့မာနမုတ်ကိုတို့ဟာ ခရင်မဆိုင်ဘဲနဲ့ကိုရောကျွန်တော်တို့အသားစားခြင်းကိုရောခုပေးထားတဲ့အရာတွေကမလုံလောက်သေးဘူးထပ်လိုချင်သေးတယ်အချို့တော့လူတွေရှိပါတယ်အခုရှိနေတဲ့အရာတွေမလုံလောက်ဘူးကိုမမိန်းမတယောက်ရှိတယ်ဒီမိန်းမနဲ့မလုံလောက်ဘူးအခြားမိန်းမရဲ့တာယာမှုပေးတဲ့အရာလိုချင်သေးတယ်ညီကိုမတို့ကအဲ့ဒါအခုဒီထဲကပြောထားတယ်တောင့်တတော့စိတ်ဆွဲလန်းနေဆိုတာအဲ့လိုမျိုးဖြစ်တယ်လူချို့တွေ ကောင်းတဲ့ entertainment video တွေလောကမှာရှိပါတယ်ဒါပေမဲ့အဲ့ဒါတွေကိုကြည့်ချင်တော့ဘူးအချားတော့အရာကိုထပ်ပြီးတော့ကြည့်ချင်သေးတယ်ဟုတ်လားမကောင်းတဲ့ရုပ်ရှင်တွေကိုကြည့်ချင်သေးတယ်အဲ့ဒါပါလေတောင့်တတော့စိတ်ဆွဲလန်းနေဆိုတာအဲ့ဒါဖြစ်တယ်ရှိတဲ့အရာမလုံလောက်ဘူးထပ်ပြီးတော့စိတ်လှုပ်ရှားချင်သေးတယ်ထပ်ပြီးတော့ထူးဆန်းတဲ့အရာတွေကိုမြင်ချင်သေးတယ်ထူးဆန်းတဲ့အရာတွေကိုကြားချင်သေးတယ
င်တင်တော့တဲ့မှာလဲပြီးတော့တေးတဲ့အဖွဲထဲမှာပါသွားလိမ့်မယ်။သွားဆန်းမှာမဟုတ်။အဲ့ဒီစိတ်ကိုဖယ်ရှားမှာ။အဲ့ဒီစိတ်ကတင်အလိုလိုက်ရမှာမဟုတ်။ကျုပ်လည်းပြောတယ်။ဆရာမရေတဲ့ဖျားချောင်းတက်ရတာဒီတိုင်းပဲတဲ့နော်။ဖျားချောင်းလာပြီးစုပဲတောင်းကျမတို့ကဖျားချောင်းလာတဲ့ခါသူတို့ပြောအောင်ဘယ်လိုလုပ်ပေးရမလဲเนาะကျမတို့လည်းအာဟိုဝိညာဉ်ရေးရာကိုရှော့ပေါ့ပြီးတော့ဟလာဟိုဂိမ်းကစားတာတွေပဲဇက်တိုက်ထည့်ပေးရမယ်သဘောမှရှိအဲ့လိုမျိုးလုပ်လို့ရလားမရဘူးဖြစ်တယ်လူတွေစိတ်ကိုကျဉ်လက်အောင်ဖျော်ဖြေပေးရမှာမဟုတ်ဘူးအရာခက်သိမ်းရင်ဒီကျမပြောတာဖျားချောင်း service နဲ့ပဲနိုင်ပြော channel အရာတွေမှာလည်းဒီတိုင်းပဲသိရင်စိတ်ကျဉ်လက်အောင်ပဲတစ်ချိန်လုံးဖြည့်ဖို့မဟုတ်ဘူးတတ်မှတ်ခြင်းစိတ်ကြည်ပြအောင်မတစ်ချိန်လုံးဖြည့်နေမယ်ဆိုရင်တင်တော့တဲ့မှာပဲလဲနေမှာဖြစ်တယ်ဒီလူတွေလို့ဖခင်တို့တည်းမာနမဝချပေးတာဖခင်မိတ်ဆွေတို့ပြင်ဆင်ပေးထားတာအခုအချိန်မှာဖခင်မိတ်ဆွေတို့ပြင်ဆင်ပေးထားတာအကောင်းဆုံးဖြစ်တယ်လုံလောက်တယ်တင်မရှိတဲ့ဇနီးတွေကအကောင်းဆုံးသောသူဖြစ်တယ်တင်မရှိသားသမီးကအကောင်းဆုံးသောသူဖြစ်တယ်တင်မရှိတဲ့လုပ်ငန်းတွေကအကောင်းဆုံးဖြစ်တယ်အဲ့ဒီအရာတွေကျေးဇူးတော်ချီးမွမ်းမှာအဲ့ဒီအရာတွေအတွက်ဖရာသခင်ဟာလုံလောက်တယ်ဆိုတဲ့အရာဝန်ခံမှာအေးအဲ့ဒီအရာကိုမဝန်ခံမင်းနဲ့အခြားအရာကိုထပ်လို့ခြင်းသေးလို့သွားဆန်းရင်တော့မိတ်ဆွေတင်ဒုက္ခအကြီးကြီးရောက်မှာဖြစ်တယ်။တော်တယ်မှာတင်လေရလိမ့်မယ်။ကြောက်စရာတိတ်ကောင်းတယ်။တောင့်တာတွေစေဖြစ်တဲ့အတွက်သူတို့ဖရာကိုအဖြစ်တင်တယ်။ကိုတော်ကျွန်တော်တို့မာနမို့ပဲမစားနိုင်တော့အသားကျွေးပါအသားကျွေးပါသူတို့တောင်းဆိုတယ်အဲ့ဒီခါမှာဘုရားခင်အမျက်တော်ကျလာပြီးတော့ဘုရားခင်ကငုံနေများစွာကိုနော်တန်ချိန်ပေါင်းများစွာရှိတဲ့ငုံနေကိုလေနဲ့တိုက်ပြီးတော့သူတို့ရှိတဲ့ယူလာပေးတယ်အဲ့အလကားကျွေးရမဟုတ်ဘူးနော်ညီကောင်မောင်တို့တော့အဲ့ဒီနေရာမှာဘုရားခင်ရဲ့အမျက်တော်တက်ရောက်ခြင်းဘုရားသားလာဖြစ်တယ်ချို့လူတွေကကိုလိုချင်တာကိုလုပ်လို့ရတာဘုရားခွင့်ပြုတယ်ထင်နေရဟုတ်ဘူးဘုရားရဲ့အမျက်တော်တက်ရောက်တာစဉ်းစားကြည့်ပါအမဲသားတွေများစွာเนาะဒီငုံတွေများစွာသူတို့စီကိုရောက်လာတဲ့အခါမှာသူတို့လည်းစားလို့လည်းမနိုင်ဘူးဘာလို့လဲသူတို့ကတက်မှတ်တာကိုလောဘကြီးတာကိုရတဲ့နဲ့အရာထပ်ပို့ပြီးတော့လိုချင်တာကိုအဲ့တော့ဘာဖြစ်သွားလဲအဲ့နေရာမှာနန်စောပြီးတော့ငုံတွေသူတို့စားမနိုင်တော့အဲ့ခေတ်မှာရေခဲတက်တာလည်းမရှိဘူးလေเนาะရာသီဥတုကလည်းကောင်းတာမဟုတ်ဘူးခန္ဓာရကြီးပူလောင်နေတဲ့နေရာမှာအသားတွေဘလောက်တောင်မှနမ်းမလဲကျမတို့မြင်အောင်ကြည့်မိရယ်ဟောတော်တော်နံမဲ့ကိစ္စဖြစ်တယ်အပုတ်နဲ့နေကြားထဲမှာနေလိုက်ရတယ်ဒီသင်ဘဝမှာလေရှိနေတဲ့အရာကိုကျေးဇူးတော်မချီးမွမ်းမင်းနဲ့ထပ်ပြီးတော့တတ်မှတ်တယ်ဆိုရင်ဒီအပုတ်နဲ့နေကြားထဲမှာနေရလိမ့်မယ်နော်အန်ရဲ့သိပ်များတာဖြစ်တယ်အဲ့တော့ဘုရားသခင်ကဒီနေ့ကျမတို့သိစေချင်တယ်အေကုတုပြန်နေထွက်လာဘ
ဟာရောရဲ့လက်ကတော့လွတ်လာပြီသူတို့ကဒါပေမဲ့တိုးထဲမှာတော့ရှိနေသေးတယ်အဲ့တော့မိတ်ဆွေကျမတို့ရဲ့အသက်တာအေဂိုတူပီအန်နေထွက်လာပြီးတိုးထဲမှာရှိုံနဲ့အရာခတ်တော့ပြည့်စုံပြီလို့မထင်ပါနဲ့ဖယားကံကျမတို့တိုးထဲမှာရှိစေချင်တာမဟုတ်ဂရီတော့ပြည်ထဲမှာရောက်စေချင်တာဖြစ်တယ်တိုးဆိုတဲ့နေရာဘာကိုပုံဆောင်လဲတန်တရာတွေနဲ့ပြည့်တဲ့နေရာမယုံကြည်ခြင်းတွေနဲ့ပြည့်တဲ့နေရာညီးတွားခြင်းတွေနဲ့ပြည့်တဲ့နေရာတတ်မှတ်ခြင်းတွေနဲ့ပြည့်တဲ့နေရာဖြစ်တယ်အဲ့ဒီနေရာထဲမှာကျမတို့ကကျင်လည်နေမယ်ဆိုရင်ဂရီတော်ပြည်ကိုတင်ရောက်နိုင်မှာမဟုတ်အဲ့တော့အဲ့ဒီနေရာကနေကျမတို့ထွက်လာဖို့လိုအပ်တယ်တန်တရာတွေကထွက်လာပါမယုံကြည်ခြင်းတွေကနေထွက်လာပါဖျားသခင်ကိုအာမကိုခြင်းတွေကနေထွက်လာပါညီးတွားခြင်းတွေကနေထွက်လာပါတတ်မှတ်ခြင်းတွေကနေထွက်လာပါဖះရဲ့အလိုတော်ဝင်ခံမှာဖះတကယ်အကောင်းဆုံးလုပ်နေတယ်ဆိုရအတွက်ကျေးဇူးတော်ချီးမွမ်းတဲ့ကျေးဇူးတော်ချီးမွမ်းခြင်းရစ်ကိုအမြဲတမ်းပူဇော်ပါဖះကိုစိတ်ချပါအားကိုးပါယုံကြည်စိတ်ချပါအာမင်အဲ့လိုမျိုးမိတ်ဆွေအသက်တာဖြစ်မယ်ဆိုရင်တေဟံဂရိတော်ပြည်တဲ့ကိုဝင်စားခွင့်ရတဲ့ယောရှုနဲ့ကာလတ်လိုမျိုးဖြစ်လာလိမ့်မယ်သူတို့ကတော့ဂရိတော်ပြည်တဲ့ကိုဝင်စားခွင့်ရတယ်အဲ့ဒီဂရိတော်ပြည်ထဲမှာဖျားသခင်ပြင်ဆင်ပေးထားတဲ့အကောင်းဆုံးသောလေတွေရှိတယ်အကောင်းဆုံးသောဝမ်းမြောက်ခြင်းတွေပျော်ရွှင်ခြင်းတွေနဲ့ပြည့်ဝခွင့်ရတာဖြစ်တယ်ဒီနေ့ကျမတို့ကိုလည်းဖျားသခင်ပို့ပေးခြင်းတာအဲ့ဒီနေရာဖြစ်တယ်ကျမအခုကြည့်တယ်ကျမတို့ရဲ့ခရစ်ယာန်နေတာကျမတို့အားလုံးကမ္ဘာပေါ်မှာဘီလီယံနဲ့ချီတဲ့ခရစ်ယာန်ဥယျာဉ်ရှိပါတယ်အဲ့ဒီသူတွေအားလုံးကတကယ်ဂရိတော်ပြည်ထဲကိုရောက်တဲ့ခရစ်ယာန်တွေဖြစ်ခဲ့မယ်ဆိုရင်ကလေးတော့ပြည်တဲ့ကိုရောက်တဲ့ခရီးရန်ဆိုကျမပြောချင်တာဟုတ်တယ်ကေတင်ချင်းရပြီးတော့ထာဝရကောင်းငင်တို့သွားရမှာပါဒါပေမဲ့ကျမဆိုလိုချင်တာအဲ့ဒါကိုပြောတာမဟုတ်ကလေးတော့ပြည်တဲ့ကိုရောက်တဲ့ခရီးရန်ဆိုတာကကျမတို့ဒီတကယ်ပဲဖျားထားထားတဲ့ဂတိတွေကိုပိုင်ဆိုင်ရတဲ့သူဖျားထားထားတဲ့အမွေအနှစ်တွေကိုပိုင်ဆိုင်ရတဲ့သူတွေတကယ်သာဖြစ်ခဲ့မယ်ဆိုရင်ဘလောက်တောင်မှဒီလောကကြီးဟာလှပနေလိမ့်မလဲဝမ်းမြောက်ခြင်းနဲ့ဘလောက်တောင်မှပြည့်စုံနေလိမ့်မလဲတကယ်ကြွယ်ဝခြင်းနဲ့ပြည့်စုံပြီးတော့ဖခင်ကကောင်းကြီးပေးခြင်းနဲ့ပြည့်စုံတဲ့အတွက်လောကမှာပြန်လဲပြီးကျမတို့ကပြန်လဲကောင်းကြီးဖြစ်တဲ့သူတွေအဖြစ်မြင်တွေ့ရမှာဖြစ်တယ်အခုကတော့ခရစ်ယာန်တွေကသူတို့ဒုက္ခနဲ့သူတို့ပဲလေထွက်နေကြတယ်မိတ်ဆွေသင်တောလေရာကျန်းထဲမှာပဲရှိတဲ့ခရစ်ယာန်မလုံးနေတော့တောထဲမှာပဲလဲနေတဲ့ခရစ်ယာန်မလုံးနေတော့ဂတိတော်ပြည်တဲ့အထိရောက်တဲ့သူဖြစ်ပါစေအာမင်အဲ့ဒီအတွက်မိတ်ဆွေရဲ့အသက်တာပြင်ဆင်ပါကျွန်မဒီနေ့မှာအဓိကပြောသွားတာနှစ်ခုရှိပါတယ်ပထမတစ်ခုကတော့မိတ်ဆွေအေဂုတုပြုံမပြန်နဲ့အဲ့ဒီနေရာကိုလဲ့လဲမကြည့်နဲ့တော့လောကကိုပြန်မယ်ဆိုတဲ့အစီအစဉ်ကိုလုံးဝမစွဲနဲ့တော့ one way ticket ပဲဖြစ်တယ်ဖယားနောက်ကိုပဲငါလိုက်မယ်ဆိုတဲ့အစိတ်ဆုံးဖြတ်ချက်နဲ့လိုက်လာဖို့ရန်အတွက်လိုအပ်တယ်ဒုတိယအနေနဲ့လိုက်လာတဲ့အခါမှာလဲတိုးထဲမှာမကြံခင်းနဲ့ညီးတွားခြင်းတွေကြောင့်တတ်မှတ်ခြင်းတွေကြောင့်အေဂုတုပြန်တတ်မှတ်တဲ့အရာဒီထပ်ပို့ပြီးတော့လိုချင်တာဖခင်ကိုထောက်ပံ့ပေးတဲ့အရာတွေမချေမနှက်ဖြစ်ပြီးတော့ဒီထပ်ပို့ပြီးလိုချင်တဲ့အဲ့ဒီတတ်မှတ်ခြင်းတွေမယုံကြည်ခြင်းတွေထဲမှာမကြံခင်းနဲ့သင်တိုးထဲမှာကြံခဲ့တဲ့အဖွဲထဲမှာမပါစေနဲ့ဂရိတော်ပြည်တဲ့အထိရောက်တဲ့သူဖြစ်ပါစေအာမင်အဲ့တော့ဒီနေ့ကျမတို့ရဲ့အသက်တာဆက်ကပ်ရအောင်ကိုတော့ကျွန်တော်ကျမတော်ထဲမှာကြံခဲ့တဲ့သူမဖြစ်ချင်ဘူး we don't want to be stuck in the wilderness တော်ထဲမှာကျွန်တော်ကျမမကြံခဲ့ချင်ဘူးကျွန်တော်ကျမယောရှုနဲ့ကာလတ်လိုမျိုးအသက်20အထက်ရှိတဲ့သူတွေအားလုံးကတော့တော်ထဲမှာတည်သွားတယ်အသက်20အောက်ရှိတဲ့လူတွေနဲ့ယောရှုနဲ့ကာလတ်ကတော့ဂရိတော်ပြည်ကိုကင်းစားခွင့်ရတယ်ဖခင်တို့ကောင်းချီးပေးတယ်ကျမတို့ဒီအရာနဲ့ပတ်သက်ပြီးတော့ကျမတို့ဘာမှဖတ်ရတယ်လေဆိုယောရှုမတ်စာအခန်းကြီး27အငယ်43 45မှာသာရဖျားကလည်းငါပေးမည်ဟုဘိုးဘေးတို့အားကျင့်ဆိုတော်မူသောပြည်ရှိသမျှကိုဣသရေလအမျိုးသားတို့အားပေးတော်မူသည်ဖြင့်တို့သည်သိမ်းယူ၍နေရာကျကြ၏ယောရှုရဲ့ကာလတ်ရဲ့အသက်20အောက်လူငယ်တွေတို့တွေဟာဂရိတော်ပြည်ကိုဝင်စားခွင့်ရတယ်တို့ဝင်စားခွင့်ရတဲ့အချိန်မှာဖခင်ကတို့ဂရိပေးထားတဲ့အရာအားလုံးကိုတို့ရကြတယ်။တိုးထဲမှာတည်သွားတဲ့အဖွဲတွေကတော့ဂရိပေးထားတဲ့ဂရိတော်တွေကတော့တို့တို့အတွက်ရှိပေမဲ့ဂရိတော်ကိုမပိုင်ဆိုင်လိုက်ရဘူးဖြစ်တယ်။အောက်မှာဆက်ဖက်တဲ့အခါဘိုးဘေးတို့အကျင့်ဆိုတော်မူသည်။အတိုင်းကြည့်ဘိုးဘေးတွေကိုဖခင်ကကျင့်ဆိုခဲ့တာတို့တွေအတွက်ဖြစ်တယ်။တို့နာမည်နဲ့လာတာဒါပေမဲ့လေတို့မခံစားရဘူးဖြစ်တယ်။ပဝင်းကျင်အရင်၌ညင်ဝတ်ရအခွင့်ကိုပေးတော်မူသည်ဖြင့်သူတို့ရှေ့မှာအဘေရန်သူမျှမရက်နိုင်ရန်သူအပေါင်းတို့
go through let to at to mu e phaya thakin alu lo ara be phit de phaya thakin ga tharu ye let the go a long go at ma da me tharu ma yong chi lo tharu sait ma cha ke lo tat dai ma ma khan sa ya da phit de thara phaya thi itrila a myo a pho mait no mu da mya do kaung jo da song da ba ma ma yo shi da mya lo thi ပြေဆုံးကြ၏ဟာလေလုယာအဲ့ဒီဘဝကိုဖခင်ကျမတို့ကိုရောက်စေခြင်းတာဖြစ်တယ်မိန့်တော်မူသမျှသောကောင်းကျိုးတစုံတစ်ပါးမှမလျော့ရှိသမျှတို့သည်ပြေဆုံးကြ၏ကိုယ်ကိုယ်နေ့တိုင်းမှာဝင့်ခံမှာဖခင်ကမိန့်တော်မူသမျှသောကောင်းကျိုးတစုံတစ်ပါးမှမလျော့ရှိတော်မူသမျှတို့သည်စာရာအေးအသက်တာ၌ပြေဆုံးရပြီအာမင်မိတ်ဆွေရဲ့နာမည်ကိုလည်းမိတ်ဆွေထည့်ပြီးတော့ဝင့်ခံပါအင်းဒီဖခင်ရဲ့မိတ်ဆွေ
ဖြစ်တယ်။တော်ထဲမှာမကြံခဲ့ပါစေနဲ့။အားလုံးစက္ကန့်အနဲ့ဆုတောင်းရ။ Oh hallelujah. Korean dalaba shikirian dalaba retete. Syrian dalaba retalaba kirian dalaba retete. Kura pa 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 shi dalaba retete. Kuro ko ta tami ro di ne di ne ya ma ne ya pe ja ba de. Kuro ko ta tami ro chit ba de. Kuro ko ta tami ro a ko ba de.ကိုယ်တော်ဝတ်သားသမီးတို့ကျေးဇူးတင်ပါတယ်။ကိုတော်ဟာသားသမီးတို့ကိုအေကုတုပြည်ဆိုတဲ့လောကနဲ့လောကရဲ့မှောင်မိုက်တကိုးရဲ့ချုံနောင်ခြင်းတွေထဲကနေလွတ်မြောက်ခွင့်ပေးပြီးလောကရဲ့ကြုံမဟုတ်တော့ဘူး။မာနရဲ့ကြုံမဟုတ်တော့ဘဲနဲ့ခရစ်တော်နောက်ကိုလိုက်ခွင့်ပေးတော့ကြောင့်ကျေးဇူးတင်တယ်။သားသမီးတို့သွားတဲ့လမ်းခရီးမှာသားသမီးတို့တကတိတော်တွေကိုတော်ပြင်ဆင်ပေးထားတဲ့အရာတွေရှိပါတယ်။အဲ့ဒီဂတိတော်တွေကိုသားသမီးတို့ဒီယုံကြည်ပါတယ်။အဲ့ဒီဂတိတော်တွေဟာပြည့်စုံလာမယ်လို့သားသမီးတို့ဝန်ခံပါတယ်။ဒီဂတိတော်တွေဟာသားသမီးတို့ရဲ့အသက်တာမှာပြည့်စုံလာပြီးတော့ဖခင်ရဲ့ဘုန်းတော်ထင်ရှားတဲ့သူတွေအဖြစ်ဖခင်ခင်ကျွန်တို့ကိုအသုံးပြုတော်မူပါဖာ။အဲ့ဒီအတွက်လမ်းမှာသားသမီးတို့ကြုံရတဲ့စုံစမ်းခြင်းတွေဟာသားသမီးတို့အောင်မြင်မယ်လို့လေယုံကြည်လျက်ဝန်ခံပါれအဖာကြုံလာသည်မြတ်သောစုံစမ်းခြင်းတွေအောက်မှာကိုရောဖရာသခင်တာသမီးတို့တို့ဂျေဇူးတော်ကိုထားရပေးတဲ့အတွက်ကြောင့်ဂျေဇူးတော်ချီးမွမ်းပါれအဲ့ဒီဂျေဇူးတော်အားဖြင့်တာသမီးတို့အောင်မြင်မယ်အဲ့ဒီဂျေဇူးတော်အားဖြင့်တာသမီးတို့ဟာထွက်မြောက်ရာလမ်းကိုမြင်ပြီးသွားနိုင်မယ်ဆိုတာတာသမီးတို့ဝန်ခံပါれဖာဖရာသခင်ဒီတာသမီးတို့သွားတဲ့လမ်းခရီးမှာကိုရောပြင်ဆင်ပေးထားတဲ့အရာတွေကိုတံပိုးထားတဲ့သူတွေဖြစ်စေပါဒီအရာတွေကိုမလုံလောက်ဘူးလို့ပြောတဲ့အရာသားသမီးတို့ခွင့်လွှတ်တော်မူပါဒီအရာတွေထပ်ပို့ပြီးတော့တတ်မှတ်တဲ့စိတ်တွေကိုရသားသမီးတွေအထဲထဲမှာဖေရှားပြီးတော်မူပါသူများရဲ့အရာကိုတတ်မှတ်တဲ့စိတ်တွေဖေရှားပြီးတော်မူပါသူများကောင်းကြီးရတဲ့အခါမနာလိုဖြစ်တဲ့အရာတွေဖေရှားပေးပါမီရီအန်တို့လိုအာယုန်တို့ရဲ့စိတ်တွေသားသမီးတွေအထဲထဲမှာဖေရှားပြီးတော်မူပါတကယ်ပဲကိုရောဟာသားသမီးတို့အတွက်ကိုယ်ပိုင်ကောင်းကြီးမင်္ဂလာပြင်ဆင်ပေးထားတယ်ဆိုယုံကြည်စိတ်ချမှုရှိတော်သူတွေဖြစ်စီပါမှန်ကန်တဲ့ရွေချက်နဲ့မှန်ကန်တဲ့အချိန်မှာမှန်ကန်တဲ့အရာကိုလိုချင်တော်သူတွေသားသမီးတို့ကိုဖြစ်စီပါအဖဖခင်မှန်ကန်တဲ့လမ်းကိုသားလေပို့ဆောင်ပေးတော့မူပါမိကြောင့်သားသမီးဆက်ကအနံပါတယ်မှန်ကန်တဲ့လမ်းကိုလိုက်ချင်းအားဖြင့်ဂရိတော်တွေအားလုံးကိုပိုင်ဆိုင်ခွင့်ရတဲ့သူများအယောက်ချင်းစီတိုင်းကိုဖြစ်စီတော်မူပါသူတို့ရဲ့တတမဖះကိုအားကိုးလျက်ဖះသခင်ရဲ့ဂရီတော်မြေတဲကိုလမ်းလျှောက်ခွင့်ရတော်သူများဖြစ်စေပါမိကြောင်းဆက်ကအနံဆူတောင်းတဲ့ခါမှာယေရှုဖះနာမ၌ဆက်ကအနံဆူတောင်းကြပါれဖာအာမင်အာမင်မိတ်ဆွေသင်တော်ထဲမှာမကြံခဲ့ဘဲနဲ့ဂရီတော်မြေတဲအထိဖះခင်ပေးထားတဲ့ဂရီတော်တွေပိုင်ဆိုင်ခွင့်ရတော်သူဖြစ်ပါစေ